အပတ်စဉ်ပေါ့ထွေနီးတင်တာအစီအစဉ်ဖြစ်ပါတယ်ဝေါ်ပရိုဂျက်မှာကြီးရှုနေတယ်ကျွန်တော်ရဲ့မိတ်ဆွေများအားလုံးကိုလည်းပဲမင်္ဂလာနေ့ခင်ပါလို့နှုတ်ဆက်ပါတယ်လို့အောင်မြင်မှုတော်ကျဲရှစ်ချက်ဆိုတဲ့ခေါင်းစဉ်လေးနဲ့ပတ်စဉ်ထွေနီးကိုလာတင်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့နာမည်ပြည့်စုံဆိုလို့ရှိရင်ဝင်းကိုဦးလို့ခေါ်ပါတယ်ခင်ဗျကျွန်တော်ကိုဒီရဲ့ဆက်ဆက်စမောကုမ္ပဏီရဲ့စီးပွားရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့သူကတော့ကျွန်တော်ရဲ့ apply အမမေဒီအရင်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါ။နော်ကျွန်တော်ရဲ့နီးပြကတော့အမတ်ဇူလိုင်ဝင်းဖြစ်ပါတယ်။အထက်ကောင်းဆောင်တွေကတော့ဒိုင်မွန်မိုက်ယမင်းခိုင်၊ဆဖိုင်ယာဒုရှင်လက်ကြီးကိုတက်နိုင်ဦးဖြစ်ပါတယ်ခင်ဗျာ။ apply နေတကွာ apply ကောင်းဆောင်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့ပရမဥစွာပြောကြားချင်ပါတယ်ခင်ဗျာ။ Okay. ဟုတ်ပြီ။ဆိုတော့ဒီနေ့ရဲ့ကောင်းစဉ်ဒီအောင်မြင်မှုရဲ့အဲတော့ချက်နော်နှလုံးသားရှစ်ချက်ဖြစ်ပါတယ်။ဆိုတော့ဒီကောင်းစဉ်လေးနဲ့ကျွန်တော်ဘာဖြစ်လို့ဒီလအစမှာပညာတင်ဖို့ပြင်ဆင်ခဲ့တာလဲเนาะကျွန်တော်ကိုယ်တိုင်ကုမ္ပဏီပိုင်ရှင်ဖြစ်တဲ့ CEO နဲ့အတူဒီပညာရက်ကိုတင်ယူခွင့်ရခဲ့တယ်ရခဲ့တဲ့အခါမှာဒီပညာရက်ကတကယ့်ကိုမှเนาะကျွန်တော်တွေရလက်ရစီပြီးတော့မှကျွန်တော်မိတ်ဆွေများအားလုံးကိုလည်းပဲလအစမှာကိုတင်ပေးခွင့်ရမယ်ဆိုရင်ခင်ဗျဒီချက်ရှိချက်ကိုနားလေပြီးတော့မှပြင်လဲပြီးတော့မှလှုပ်ဆောင်သွားမယ်ဆိုရင်တကြပါလေကျွန်တော်တို့ဟော်ဒီ၈လပိုင်းဟာကျွန်တော်ရဲ့လဖြစ်မယ်ကျွန်တော်တို့ရာထူးဝင်ငွေအတိတ်တွေကိုထပ်မံပြီးတော့မှတက်သွားနိုင်မယ်လို့ကျွန်တော်ကယုံကြည်တာဖြစ်လို့ဒီအချက်၈ချက်ကိုဒီနေ့မှတင်ပြပေးဖို့ဆုံးဖြတ်တာဖြစ်ပါတယ်ခင်ဗျာဆိုတော့ပထမဦးဆုံးနံပါတ်၁ပေါ့မြင့်ဝင်တော့၈ချက်ရဲ့ပထမဦးဆုံးနံပါတ်၁အချက်ဒီရင်ခုန်စိတ်လှုပ်ရှားမှုရှိတော့သူဖြစ်ချင်းတဲ့ကိုဒီရင်ခုန်စိတ်လှုပ်ရှားနေတဲ့သူတယောက်ဖြစ်ဖို့လိုပါတယ်ကျွန်တော်ဆိုလို့ရှိရင်အခုဒီစီမောမှာမတက်လာခင်တည်းကစီနောက်ပါတည်းကယင်ခုံတယ်မိစတို့ကဒီနေ့ကိုနေ့စီပုံမှာအလုံးလုံးနေရတဲ့အလုပ်တစ်ခုကကိုလုံးရမယ့်အလုပ်တစ်ခုကယင်ခုံစိတ်လှုပ်ရှားမှုရှိတာခင်ဗျာပညာသင်ဖို့အတွက်ရောကျွန်တော်တို့ယင်ခုံစိတ်လှုပ်ရှားမှုတွေရှိလားရှိပါတယ်ရှိဖို့လိုတယ်ဘာလို့လဲလူတစ်ယောက်ကကျွန်တော်ယင်ခုံစိတ်လှုပ်ရှားမှုမရှိတဲ့သူတစ်ယောက်ကတက်ကြွမှုမရှိဘူးလမ်းဆန်းမှုမရှိဘူးကိုလုံးတဲ့အလုပ်ပေါ်မှာအင်အားဖလန်အပြည့်အဝရမှာမဟုတ်ဘူးဆိုတော့ကျွန်တော်ကကျွန်တော်ရလက်ရစီဖို့အတွက်ကျွန်တော်တော့ချက်တစ်ခုအနေနဲ့ကျွန်တော်ရဲ့နေစီပုံမှာကျွန်တော်လှုပ်ဆောင်နေတဲ့ကျွန်တော်ရဲ့ကိစ္စအတိုင်းမှာကျွန်တော်ကယင်ကုံစိတ်လှုပ်ရှားမှုရှိနေဖို့လိုပါတယ်ပထမဆုံးဆိုယင်ကုံစိတ်လှုပ်ရှားမှုရှိတဲ့သူတယောက်ဖြစ်ဖို့အတွက်နံပါတ်1ကျွန်တော်ရည်မှန်းချက်ရှိရမယ်တဲ့ဒီနေ့ရည်မှန်းချက်ရှိတဲ့သူတယောက်ကယင်ကုံစိတ်လှုပ်ရှားမှုရှိပါတယ်ရည်မှန်းချက်မရှိတဲ့သူအများစုသည်ယင်ကုံစိတ်လှုပ်ရှားမှုဆိုတာမရှိပါဘူးဆိုတော့ဒီနေ့ဆိုလို့ရှိရင်လအစ9ရက်ရှိပါပြီဒီလအတွက်ရည်မှန်းချက်ရှိလားခင်ဗျရှိပါတယ် apply နဲ့ကိုတိုင်ပင်ပြီးတော့မှပလန်ဆွဲပြီးပြီလားလက်ဆောင်ကြည့်ပါဦးโอ้တကယ်လားတကယ်မိမိကိုကိုတို့လက်ခုပ်တန်လေးတီးပေးပါအောင်ခင်ဗျကိုယူပါတယ်ဘာလို့လဲနော်ကိုကိုတိုင်ကဒီ7လပိုင်းကိုရက်လက်ရရမယ်လို့ဆုံးဖြတ်ပြီးတော့မှကိုဒီရည်မှန်းချက်ပန်းတိုင်ချပေးတဲ့သူတယောက်ဖြစ်ပါတယ်ဟုတ်တယ်မလားကို့မှာရည်မှန်းချက်ပန်းတိုင်ရှိပြီ apply နဲ့ပလန်ဆွဲပြီးနီးပြနဲ့ပလန်ဆွဲတဲ့အချိန်ကစပြီးကို့ဟာရင်ခုန်နေပြီဟုတ်တယ်မလားလက်ကိုရင်ကအဲ့ဒီရာထူးကိုရအောင်တွားမယ်အဲ့ဒီရာထူးကိုရအောင်တွားဖို့အတွက်ငါမှာနီလန်တွေရှိပြီပလန်ရှိပြီရည်မှန်းချက်ရှိပြီဟေးရင်ခုန်လာပြီအာဆရာတက်တမှုတွေရှိလာမှာဖြစ်ပါတယ်ဆိုတော့နံပါတ်1အနေနဲ့ဆိုလို့ရှိရင်တဲ့အတုယူဆရာဖြစ်ရှင်တဲ့ဘယ်ထိတည်ပေါ့စံပြကောင်းဖြစ်ရှင်ပေါ့ကို့ဒီနော်တခြားသူအတူယူစရာကောင်းအောင်နေတယ်ကိုယ့်ရဲ့ပုံစံကကိုယ့်ကိုကြည့်လိုက်တဲ့သူကဟေးဒီတယောက်ကတော့လုံးဝ sport ဖြစ်တယ်ပေါ့နော်ကြည့်လို့ကောင်းတယ်လေးစားစရာကောင်းတယ်သူ့ရဲ့အသွေးခေါ်သူ့ရဲ့အိတ်ထရာသူ့ရဲ့အပြုတ်မှုသူ့ရဲ့အပြောဆိုဒီအရာတွေဒီကိုယ့်အတွက်အတူယူစရာကောင်းတယ်ဒါမျိုးပေါ့ကိုဒီအဲ့ဒီလိုမျိုးနေနိုင်တယ်ဆိုရင်ကိုဒီရင်ကုန်စိတ်လှရှာမှုရှိမှာဖြစ်ပါတယ်ကျတော့လူတယောက်ကိုကြည့်လိုက်လို့ကိုယ့်ရဲ့ပုံစံကအမြဲတမ်းညှို့နွမ်းနေတယ်ဆရာထက်တာမှုမရှိဘူးအမြဲတမ်းအားငယ်နေတယ်စိတ်ပြက်နေတယ်အဲ့လိုပုံစံမျိုးဆိုရင်တည်ကြတယ်ဘယ်သူမှကိုယ့်ကိုအတူယူစရာပုံစံလို့မြင်မှာမဟုတ်ဘူးမှန်လားကိုယ့်ရဲ့ပုံစံကအဲ့ဒီပုံစံနဲ့ဆင့်ကျင်ဘာဖြစ်ပြီးတော့မှယင်ကုံစိတ်လုံရှားနေတဲ့သူတယောက်ဖြစ်ဖို့အတွက်ကိုကကိုယ့်စီမှာကောင်းမွန်တဲ့အပြုတ်အမှုအနေအထိုင်အပြောအဆိုဒီလိုမျိုးအရာတွေရှိဖို့လိုပါတယ်နော်ကောင်းမွန်တဲ့အတွေးခေါ်တွေနေ့စဉ်ပုံမှန်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေရှိဖို့လိုတာဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်နံပါတ်တော့အနေနဲ့ဆိုလို့ရှိရင်စီးပွားရေးအသိပညာရှိခြင်းနဲ့ဆိုတော့ယင်ကုံစိတ်လှုပ်ရှားတဲ့သူတယောက်ဖြစ်ဖို့အတွက်စီးပွားရေးအသိပညာလည်းရှိဖို့လိုတယ်
ဒီနေ့စီးပွားရေးလုပ်နေကျွန်တော်မိတ်ဆွေများအများစုမှာကိုယ့်ဒီမှာကိုယ်လုပ်နေတဲ့စီးပွားရေးနဲ့ပတ်သက်တဲ့အသိပညာတွေဗဟုသုတတွေမရှိဘူးဆိုရင်ရင်ခုန်မှုရှိမလားရှိဘူးဟုတ်တယ်မလားကျွန်တော်မပြောဘူးကျွန်တော်ရဲ့နေ့စဉ်မှာကျွန်တော်မှာစီးပွားရေးအသိမရှိတဲ့သူတယောက်ကဘာဖြစ်လဲအခက်အခဲတွေ့များတယ်ပြဿနာတွေ့များတယ်ဟုတ်တယ်မလားပတ်ဝန်းကျင်မှာ Facebook ပေါ်မှာပဲတက်တက်ကြားသူတွေနဲ့ပဲစကားပြောပြောကိုယ်မှာစီးပွားရေးအသိမရှိတာနဲ့ပုံမှာမူတည်ပြီးတော့မှပြဿနာတွေများတာဖြစ်လို့ကျွန်တော်ကရင်ကုန်စိတ်လွှတ်ရှာတဲ့သူတယောက်ဖြစ်နေမှာမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်မှာ negative အတွေ့အကြုံနဲ့ပဲကိုယ်ကရှင်သန်နေရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဘာလုပ်မလဲကိုယ်ဒီရင်ကုန်စိတ်လွှတ်ရှာတဲ့သူတယောက်ဖြစ်ဖို့အတွက်စီးပွားရေးအသိပညာတွေရှိလာအောင်လဲတင်ယူရမှာဖြစ်ပါတယ်ဟုတ်ပြီနောက်ထပ်နှစ်ပတ်လေးမှာဆိုလို့ရှိရင်ကာကြီးမှာဆိုလို့ရှိရင်အလုတ်လိုအပ်ချက်ကိုသိရမယ်တဲ့နော်ဒီနေ့ကိုယ့်ရဲ့အလုတ်ရဲ့လိုအပ်ချက်ကိုလည်းသိဖို့လိုတယ်ကိုလုပ်နေတဲ့စီးပွားရေးမှာစီးပွားရေးရဲ့သဘောတဘာဝပေါ့တင်တန်းကိုတတ်မယ်ကိုတငယ်ချင်းအစ်တွေကိုမိတ်ဆက်မယ်ရှင်းပြမယ်ကျွန်တော်စီးပွားရေးပတ္တနာတွေကိုရှင်းပြဖို့ဆိုလို့ရှိရင်စီးပွားရေးနဲ့ပတ်သက်တဲ့လိုအပ်တဲ့အကူတွေလိုပါတယ်ဥပမာဆိုပါစို့အလုတ်လိုအပ်ချက်ဒီနေ့တင်တန်းလာတယ်ဟုတ်တယ်မလားတင်တန်းရဲ့သဘောတဘာဝရစာအုပ်ပါမယ်ဘောဘီပါလာမယ်ဘာလို့ဖို့လဲကိုပညာတင်တဲ့ခါမှာရေးမဖို့ဒါကိုအလုတ်မှာလိုအပ်တဲ့အရာတွေဟုတ်တယ်မလားကျေးမေးစင်များအားလုံးမှာကိုလုံနေတဲ့အလုပ်တွေလိုအပ်တဲ့ຢာတွေမရှိဘူးလားရှိပါတယ်အကူအညီပစ္စည်းတွေရှိတယ်ကိုရဲ့ချိတ်ဆက်မှုဘိုင်းဆိုင်ရာတွေရှိတယ် upline dollar ချိတ်ဆက်မှုတွေ hub ပေါ်ပါဆက်သဖြင့်အလုပ်ရဲ့လိုအပ်ချက်တွေအများကြီးရှိပါတယ်ကျွန်တော်မနေ့ပြန်ဆိုလို့ရှိရင်တနင်္ဂနွေရက်ပေါ့ဆိုပါစို့ကျွန်တော်တနင်္ဂနွေရက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့မှာစီးပွားရေးပတ်နာအသည့်တွေကျွန်တော်စီကိုလာမယ်ဆိုရင်ကိုစီးပွားရေးပတ်နာအသည့်တွေလာတဲ့အခါမှာအကောင်းဆုံးအခွင့်အလမ်းပေးနိုင်ဖို့ကကိုကကိုရဲ့အလုပ်နဲ့ပတ်သက်ပြီးတော့မှဘယ်လိုအရာတွေလိုအပ်တယ်လဲသိဖို့လိုတယ်ကြည့်ကိုလုတ်တဲ့အလုံးမှာကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့ကျွန်တော်အကူပစ္စည်းတွေကိုယ့်ရဲ့အလုံးရဲ့လိုအပ်ချက်တွေကိုကိုကမသိထားဘူးဆိုရင်ကျွန်တော်အလုံးလုံနေတဲ့အချိန်အတော်အတွင်းမှာအခက်ခဲကြုံမယ်ဟုတ်တယ်မလားကိုယ့်ရဲ့အလုံးမှာလိုအပ်တဲ့အရာတွေမပြည့်စုံဘူးဆိုရင်တခြားတဲ့ကိုဒီပြဿနာခက်ခဲကြုံတွေ့တဲ့အခါမှာရင်ကုန်မှုစိတ်လှုပ်ရှားမှုတွေဖြစ်မှာမဟုတ်ဘူးကိုယ့်အတွက်မကောင်းတဲ့ရလဒ်တွေပဲရမှာဖြစ်တယ်ဆိုတော့ကျွန်တော်ကနဘက်ကကြီးနေနဲ့အလုတ်လိုအပ်ချက်ကိုသိရမယ်တဲ့နဘက်9နေဆိုလို့ရှိရင်ခေါင်းဆောင်မှုကျွမ်းကျင်မှုရှိခြင်းတဲ့ကျွန်တော်ခေါင်းဆောင်မှုစကေးပေါ့ဆိုတော့ကျွန်တော်ရဲ့အဖွဲ့အစည်းထဲမှာကျွန်တော်တို့အားလုံးဒီခေါင်းဆောင်ဆိုတဲ့နေရာကိုကျွန်တော်တို့တွားကြတယ်ကိုအေးချင်းမြင့်တင်နေဟုတ်တယ်မလားခေါင်းဆောင်မှုစကေးရှိဖို့လိုတယ်ခေါင်းဆောင်မှုစကေးဆိုတာကယာတို့ကြီးကြီးကိုကျွန်တော်ပြောတာမဟုတ်ကိုမပါဝါဖုနာပေါ့ကိုဒီကိုယ့်ရဲ့အတင်းအဖွဲနဲ့နေတယ်ကိုယ့်ရဲ့ဒေါင်းလိုင်းနေနဲ့နေတယ်ဒါမဟုတ်ကို့မှာဒေါင်းလိုင်းမရှိသေးရင်တောင်မှကိုယ့်ရဲ့ silent အဖွဲစီနဲ့ကိုတွားတယ်ကို့မှာခေါင်းဆောင်မှုစကေးရှိတယ်ဆိုရင်ကိုတည်ရင်ကုန်စိတ်လှချမှုရှိတယ်ကဲကိုဒီမှာခေါင်းဆောင်မှုစကေးမရှိဘူးကိုလုံးနေတဲ့အလုပ်ပေါ်မှာကိုခေါင်းဆောင်မှုစကေးကနဲတယ်အလုပ်ကျွမ်းကျင်မှုတွေနဲတယ်ဆိုရင်ဘာဖြစ်မလဲမပြောဒေါင်းလိုင်းနေရှိပါစေအောင်ဒေါင်းလိုင်းနေနေရတာမပြော silent အဖွဲစီရှိတယ် silent အဖွဲစီနဲ့နေရတာမပြောဘာလို့လဲကိုယ့်ရဲ့ power ဖို့နာနဲလို့ကိုယ့်ရဲ့ခေါင်းဆောင်မှုအလုတ်ကျွမ်းကျင်မှုနဲလို့ဟုတ်တယ်မလားဆိုတော့ကိုဒီခေါင်းဆောင်တယောက်ဖြစ်ရှင်နေကိုစီမှာခေါင်းဆောင်မှုရဲ့ကျွမ်းကျင်မှုရှိဖို့လိုပါတယ်ခေါင်းဆောင်တယောက်နေဘယ်လိုနေမလဲခေါင်းဆောင်တယောက်ရဲ့အပြုမှုကိုယ့်ရဲ့ခေါင်းဆောင်တွေဘယ်လိုမျိုးပြုမှုတလဲဘယ်လိုမျိုးပြောဆိုတလဲဘယ်လိုမျိုးသွားလာတလဲဘယ်လိုမျိုးနေထိုင်တလဲစသဖြင့်ကိုယ့်ရဲ့ဓာတ်လိုက်နေနေတဲ့အခါခေါင်းဆောင်ဒီဘယ်လိုမျိုးနေတလဲအဖွဲအစည်းရှိမှာခေါင်းဆောင်ဆိုတဲ့သူတွေဒီဘယ်လိုပုံစံမျိုးတွားတယ်လဲဟုတ်တယ်မလားအပြောအဆိုအနေအထိုင်အပြုအမူစိတ်ဓာတ်ပိုင်းဆိုင်ရာစသဖြင့်အားလုံးဒါဒီခေါင်းဆောင်မှုစကေးတွေဖြစ်ပါတယ်ခေါင်းဆောင်မှုစကေးမရှိတဲ့သူကရင်ကုန်စိတ်လှုပ်ရှားမှုနဲတယ်ကြည့်ခေါင်းဆောင်မှုစကေးပြည့်ဝနေတဲ့ခေါင်းဆောင်တွေပတ်ဝန်းကျင်မှာမရှိဘူးလားရှိပါတယ်အဲ့ဒီခေါင်းဆောင်တွေကိုကြည့်လိုက်ရင်အမြဲတမ်းတကြွနေတယ်စိတ်အားထက်သန်နေတယ်ရည်မှန်းချက်တွေပြည့်နေတယ်ဟုတ်တယ်မလားတို့ဒီရင်ကုန်စိတ်လှုပ်ရှားမှုရှိတဲ့သူဖြစ်တယ်ဆိုတော့ကိုရင်ကုန်စိတ်လှုပ်ရှားမှုရှိအောင်ကိုယ်တိုင်ပဲပြုမှုလို့ရတာဟုတ်တယ်မလားကိုရဲ့နေစီမှာကိုဒီစိတ်အားထက်သန်မှုတွေဖြစ်စေတယ်မဖြစ်စေဘူးဆိုတာကိုရဲ့ခဏစုံပါကိုရဲ့ဒီလိုအပ်ချက်လေးတွေကနေပြီးတော့မှရက်လက်ရစေတာဖြစ်ပါဆိုတော့နှစ်ဘက်ကျွန်တော်တို့စလုံးပေါ့နော်ဆိုလို့ရှိရင်တာဝန်ယူမှုရှိခြင်းနဲ့နော်တာဝန်ယူမှုတာဝန်ခံမှုရှိတဲ့သူကလည်းပဲရင်ကုန်စိတ်လှုပ်ရှားမှုကိုဖြစ်စေတယ်နော်တကြွမှုကိုဖြစ်စေတယ်ပေါ့ကြည့်ကျွန်တော်ကအလုပ်တစ်ခုကျွန်တော်လုပ်တဲ့ခါမှာကျွန်တော်ရဲ့အလုပ်အတွက်ကျွန်တော်မှာတာဝန်ယူမှုတာဝန်ခံမှုမရှိဘူးဆိုရင်ကျွန်တော်ဘာဖြစ်လဲကျွန်တော်မှာမျက်နှာငယ်တယ်ရင်ကုန်စိတ်လှုပ်ရှားမှုမဖြစ်ဘူးမတက်ကြွဘူး
ตาวันไม่อยู่ไหนผู้บอกกูอยากตีนเพื่อตัวเองกูไม่ตีนพี่ไหนผู้บอกเข้าใจไหมล่ะตาวันอยู่บีไม่ตีนพี่ไหนนามิโอโรตาวันอยู่บีไม่กูยีเป้ไหนนามิโอโรสัตว์เพี้ยเข้าใจไหมล่ะตามิโอตาวันอยู่ในโซตาวันอยู่ในปูซ่าอันมิโอมิโอสีบาร์เลยเพื่อสิ่งกูตาวันอยู่บีเลี้ยจินไปละกูที่ไม่จ้างจินหูกูเราไม่ได้ดอกกูตาวันกูตีนไปลงไม่ยาวตาสุนยังไงยาเลยกูอยากตาวันในสิ่งกูตาวันในโรตาวันอยู่เป้ไหนนาลีเข้าใจไหมล่ะตาสุนเลยสิกูว่ายิงกูเสียเลยช้าหนึ่งมาหมู่ห้องนี่นางเงินมาอ้างเงินมาเฮ้ยตอนไรเนี่ยชินเนี่ยพี่งาตอนไรเนี่ยกูไม่เลี้ยงไปไหนบูตอนไรเนี่ยชินที่พี่ตอนไรเนี่ยกูงาไม่เตรียมยาไปไหนบูมาพิมเลยนี่นางเงินไหมอ้างเงินไหมสิได้จ้าไหมกูดียิงคงพี่สิลูกชาบีแต่จ้าเนี่ยมาไม่เข้าบูสรอดียักษ์กันเนี่ยสาบีออกมากูเปล่าเลยไหมไม่รู้เปล่าเลยไหมเลยกูดียิงคงสิลูกชาบูสิได้ตุ๊ดยาพี่ยังไหมทีนี้เนี่ยปัตตาบีออกมาเจอสักหลายสังตุกไปจะมาเลยช่วยไม่ใช่ไหมอาลูกมาแค่เกลือจงก้าวจงนี่เลยพิจารณาเรื่องจงก้าวจงนี่เนี่ยเบลูมิโออันนี้ทารุณสิเลยจงนมาเปลี่ยวทำไมกูยังนี่สิในไทม์มุกปงสันดีกูและสิพี่นี่ได้ปงสันได้ไม่เนบานะกูรู้จริงได้ตัวเดียวยังปงสันลูมิโอเนบากูว่ามาดูลูมิโอพิจารณาเลยไอ้ที่รู้รู้เดียวลูมิโอแล้วพี่เรามาเปลี่ยวมุจิเปลี่ยวสุจิในทางจีบาพี่พี่เชิญทุกคนจะได้เข้ามากูว่าไอ้รู้รู้พิจารณาแต่จ้าเลยกูว่านี่สิมาพิจารณาแค่เรื่องจงด้วยยาลูเส้นยี่สิบเรื่องสิลูอ่างเงี้ยเรื่องสิลูกูว่าเส้นกาเลยไปไล่พี่ลงมาไอ้ที่ลูมิโอไปอ่างเงี้ยนี่ไหมเส้นเดียร์จ้าเนี่ยไหมอันนี้ยี่ตัวนี่ไหมส่วนอันนี้เหี้ยอันนี้มาเลยกูว่าไอ้ลูลูเดียวพี่นี่เลยอันนี้เหี้ยอันนี้อารมณ์เหี้ยเส้นเดียวมาเลยกูดีไอ้ลูลูเดียวลูตั้งมาขันตัวหายไหมเดียก็สบายเปล่าเลยละกูดียิงกูเส้นลูชามูเสียตัวเดียวพี่เช่นเนี่ยกูรู้ชินเนี่ยปงสันลูมิโอไอ้ที่ลูลูมิโอไล่พี่ลงมาโจซาบีเนจิเนาะจูซาบิโรมาเนจิถ้ายังเยจิได้เฉพาะเนาะสรุปกูพี่เนี่ยได้ปงสันได้กูไม่เนบูกูรู้ชินเดตุเดียวไอ้ปงสันลุมิโอเบกูนี่ไหมฮอบีล่ะแต่ก็รู้ไอ้สกัลลาสองบ่ฮอบีสรุปนับวันนี้บ่นับวันนี้ใช่สรุปสิ่งนี้เนี่ยอันที่ว่าจีทัวร์ยันตัวเอเดไอ้เยจิลูเอเชเดแต่จะว่าเลยจันโอ้จันโอ้ยเอาเมื่อวันโตเจเดมาอ่ะเพื่อสิจีทัวร์ผู้เลยลูเลยเข้าใจมั้ยล่ะจันโอ้ยอ่ะเพื่อสิเมจีทัวร์เราผู้สอยจะโดนหลุดจริงเนี่ยแหละไม่ยาวเข้าใจมาละสรุปอเพื่อสิจิทอบทว่าปฐมาวันนับปฏิปงสังกังที่ผมมาสรุปชิจโนก็มิวสิกกังสุบิโรมาเอออารมณ์กูมันมีเลยอุปมาเลยที่กูจโนก็ยีทับไปเลยทีนี้อาทิตย์อเพื่อสิจิทอบทว่าหลุดยาวมาปงสังกังหลุดไปเลยกูยีปงสังกูยีอโมจิกูยีอโมยาเข้าใจมาละหลุดเลยจโนอเพื่อสิที่กูจโนจีเมလူတိတွေအများကြီးရှိလိမ့်မယ်။ပဝင်းချင်းမှာအဲ့ဒီလူတိတွေထဲမှာကျွန်တော်တွေရွေးထုတ်လိုက်တဲ့စူပါဗေဇာအစ်စကရီတွေပါလာတဲ့အဲ့စူပါဗေဇာအစ်စကရီတွေထဲမှာကျွန်တော်ရာထူးရှင်တွေပါလာတဲ့ဘရောင်းဆေဝါကိုးတွေပါလာတဲ့စသဖြင့်လူတယောက်နဲ့တယောက်နဲ့ဒီသူ့ရဲ့အမှုအကျင့်သူ့ရဲ့အပြောအဆိုသူ့ရဲ့အမှုရာမတူပါဟုတ်တယ်မလားကိုဒီမျိုးစေ့ကောင်းဖြစ်ဖို့လိုတယ်ကိုဒီမျိုးစေ့ကောင်းဖြစ်ဖို့လိုတယ်ကိုကတခြားသူတွေနဲ့မတူဘူးတခြားသူတွေကပို့ပြီးအောင်မြင်ခြင်းနဲ့တခြားသူတွေကပို့ပြီးတော့မှထူးခြားခြင်းနဲ့ဆိုရင်ကိုယ်ဒီမျိုးစင်ကောင်းဖြစ်ဖို့လိုပါတယ်ကျွန်တော်ဘဲစစ်စိုက်မယ်ဆိုရင်ဘဲပြင်မယ်ပေါက်လာမှာဘလောက်ပဲရေလောင်လောင်ဘလို့မျိုးမြေဩစာပဲကြွေကြွေမျိုးစင်ကောင်းဖြစ်ဖို့လိုတယ်ဟုတ်တယ်မလားကိုယ်ဒီမျိုးစင်ကောင်းဖြစ်ဖို့လိုတယ်သူများကူညီတာကိုလိုရှင်တယ်တဘောကသူများကူညီချင်အောင်နေတဲ့သူမျိုးဖြစ်ဖို့လိုတယ်ကိုယ့်ရဲ့အတင်းအဖွဲကိုယ့်ရဲ့အဖွဲအစီတဲမှာကိုကိုယ်ကစစ်မှန်တဲ့သူဖြစ်နေတယ်တဲကြတယ်ကိုဒီဒူရင်ဒီမျိုးစစ်ဖြစ်နေဆိုရင်ကိုပေါလာမဲ့ပင်ကဒူရင်ပင်ပဲမလားတဲကြဖို့ဒူရင်ပင်ပဲပေါလာမှာဒီနေ့ကိုဘယ်လိုမျိုးအနေထားကပဲစူးစားရစူးစားရဘယ်လိုအခက်အခဲကြားမှာပဲကိုဟာရှိနေပါစေကိုဒီပုံစံကောင်းရှိတဲ့သူဖြစ်ဖို့လိုတယ်ကိုဒီမျိုးစစ်ကောင်းရှိတဲ့သူဖြစ်ဖို့လိုပါတယ်ကိုဘယ်လိုမျိုးခင်းဝါမျိုးကပဲစင်တလားစင်တလားဘယ်လိုအနေထားမျိုးကပဲဆက်ဆက်စမိုးစီပွားကိုလာတွေ့တွေ့ဟုတ်ပြီနော်ဆက်ဆက်သမိုးစီဝမှာကိုဒီပုံစံကောင်းရှိတယ်ကိုဒီမျိုးစေ့ကောင်းမှန်တယ်ဆိုရင်အောင်မြင်မယ်နံပါတ်2ချက်တင်ယူနိုင်မှုတဲ့တင်ပြနိုင်မှုတဲ့ဒီနေ့အဖွဲစီကြီးထွားဖို့အတွက်ကိုယ့်ရဲ့တင်ယူနိုင်မှုကလည်းအရေးကြီးတယ်ကိုယ့်ရဲ့တင်ယူနိုင်မှုကိုဒီတင်ယူမှုအားနည်းတယ်ကိုယ့်ရဲ့အဖွဲစီကြီးထွားဖို့အတွက်အခက်အခဲမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါအရင်အရေးကြီးတယ်ကျွန်တော်အလုံးလုံးတဲ့နေရာမှာကျွန်တော်အတွက်အရေးကြီးတဲ့စကေးကတင်ယူတဲ့နေရာအခုကျွန်တော်ပတ်ဝန်းကျင်မှာဆိုလို့ရှိရင်ရှမ်းတိုင်းသူတိုင်းသားတွေအများကြီးကြီးထွားလာတယ်နော်အောင်မြင်ကြတယ်ဟိုရှမ်းလူမျိုးတွေဆိုလို့ရှိရင်တော်တော်ရရွတ်တော်အများကြီးပဲသူတို့အဖွဲ့အစည်းတွေဘာဖြစ်လို့တိုးတက်တာလဲတင်တန်းတိုင်းမှာအများဆုံးတက်တယ်
ဒီနေ့ပတ်ဝန်းကျင်မှာဘာတင်တန်းရှိလဲဘာတင်တန်းရှိလဲဘာတင်တန်းရှိလဲရှမ်းတိုင်းဒေသတွေအများစုဒီစူးစမ်းပြီးတော့မှတင်နေတင်တန်းတက်ဖို့တင်ယူဖို့ဒီနေ့အသေးအဖွဲတစ်ခုမှာတင်ယူမှုများများလုပ်တယ်ဆိုရင်အဲ့ဒီအသေးဘက်ကအရေးချင်းအလိုလိုတိုးတက်လာတာရက်လက်ပိုင်းပြောဆရာမလိုတော့မှန်လားအရေးချင်းပိုင်းဆိုင်ရာစီးပွားရေးအတွေ့ခေါ်ပိုင်းဆိုင်ရာဒါတွေတိုးတက်လာတဲ့အများရက်လက်တွေဆိုတာအလိုလိုတိုးတက်လာတာဟုတ်တယ်မလားဆိုတော့ကျွန်တော်တို့တင်ယူနိုင်မှုဟာကျွန်တော်ရဲ့အဖွဲအစီတိုးတက်ဖို့အတွက်အရာရည်ကြီးပါတယ်စကြဝဠာမြေများအားလုံးလည်းပဲကိုတိုးတက်လာအောင်ကိုဘယ်လိုတင်ယူနေတယ်လဲကိုရဲ့အတင်းအဖွဲကိုကြီးထွားလာအောင်ကိုဘယ်လိုတင်ပြမှုတွေပြုလုပ်တယ်လဲဒါရည်ကြီးတယ်ကိုပုံမှန်ကိုရဲ့ဒေါလိုက်တွေကိုအလုံးနဲ့ပတ်သက်တာတွေကိုတင်ပေးသလားတဘောကကိုရဲ့ဒေါလိုက်တွေမဲဆက်အတစ်တွေရှိတယ်ကြီးဝါနေရှိတယ်ကြီးတူးတွေရှိတယ်တို့တွေကိုနှွေးထွေးမှုရှိအောင်ကိုဘယ်လိုတင်တယ်လဲတို့တွေမိတ်ဆက်ရှာတတ်အောင်တို့တွေအလုံးလုံးတတ်အောင်တို့တွေ reset ပြောတတ်အောင်ကိုလေ့ကျင့်ပေးသလားကိုတင်ပေးသလားကိုအရှိန်ပေးသလားဒါမျိုးတွေအရေးကြီးတယ်ဟုတ်တယ်မလားဆိုတော့ကိုယ်တိုင်ကလည်းပဲတင်ယူဖို့လိုတယ်ကိုယ့်ရဲ့အသင်းဖက်ကိုလည်းပြန်ပြီးတင်ပြဖို့လိုတယ်အဲ့လိုမျိုးတင်ယူမနိုင်ဘူးတင်ပြနိုင်မှုရှိမှလည်းပဲကျွန်တော်ရဲ့ teamwork ကကြီးထွားမယ်ဟုတ်ပြီဆိုတော့နံပါတ်ကငယ်နေဆိုလို့ရှိရင်အဖွဲ့အစည်းပုံစံနဲ့ကောင်းမွန်တဲ့အဖွဲ့တဲ့နော်အဖွဲ့အစည်းပုံစံကောင်းရှိဖို့ကလည်းလိုတယ်နော်အဖွဲ့အစည်းပုံစံကောင်းဆိုတာဘယ်လိုမျိုးလဲဒီနေ့ခေါင်းဆောင်မွေးထုတ်နိုင်တဲ့အဖွဲ့အစည်းမျိုးပေါ့ဟုတ်တယ်မလားကျွန်တော်ဒီနေ့ team work တစ်ခုနဲ့တစ်ခုနဲ့တည်းမတူညီပါဘူးနော်ဒါပေမဲ့ကိုကကိုရှိနေတဲ့ team အဖွဲ့ကိုဘယ်လိုအဖွဲ့အစည်းမျိုးဖြစ်အောင်ကိုတည်ဆောက်မလဲအဲ့ဒါအရေးကြီးတယ်ကိုကနေစတာရတယ်ဟုတ်တယ်မလား team work တစ်ခုချင်းစီကကိုရဲ့နှုတ်မှာဝင်လာတဲ့ဒေါ်လိုက်တွေကိုရဲ့နှုတ်မှာဝင်လာတဲ့အဖွဲ့သားတွေကိုအောင်မြင်လာအောင်ကိုဘယ်လိုကူညီမလဲဒီနေ့မှာကျွန်တော်ကောင်းမွန်တဲ့ပုံစံဆိုပြီးတော့ကျွန်တော်အမြဲတမ်းဥပမာပေးကြပါတယ်ကျွန်တော်လက်ထက်မှာခြင်ထားတဲ့ mic ဥပမာတပွား mic ဒီကုမ္ပဏီကထုတ်လုပ်တယ်ထုတ်လုပ်တဲ့ဒီ mic တွေအကုန်လုံးဒီပုံစံတူအရွယ်စားတူဟုတ်တယ်မလားဒါမျိုးဟုတ်လေသူ့မှာကောင်းမွန်တဲ့ပုံစံရှိတယ်ဒီပုံစံတပုံစံနဲ့ထုတ်လုပ်နိုင်တဲ့ပုံစံရှိတယ်ဒါကသူ့ကိုတပုံစံနဲ့မွေးထုတ်ပေးနိုင်တာတူတူပဲကျွန်တော်ရဲ့အတင်းအဖွဲထဲမှာဆိုလို့ရှိရင်လည်းပဲအောင်မြင်တဲ့သူတွေကိုတပုံစံနဲ့မွေးထုတ်ပေးနိုင်တယ်ပုံစံကောင်းရှိဖို့လိုတယ်ဟုတ်တယ်မလားကိုလိုမျိုးပဲကိုလိုမျိုးအတွေ့အခေါ်တွေရှိလာတဲ့သူတွေများလာအောင်ကိုလေ့ကျင့်ပေးမယ်ကိုလိုမျိုးပဲကိုတောင်းလိုင်းပြောတတ်လာအောင်ကိုလိုမျိုးပဲပြုတ်မှုတတ်လာအောင်ကိုလိုမျိုးပဲတွေးခေါ်တတ်လာအောင်ကိုဆွဲခေါ်နိုင်မယ်ဆိုရင်အဲ့ဒါကိုရဲ့ကိုပွားပဲအတင်းအဖွဲထဲမှာကိုတယောက်ပဲခေါင်းဆောင်စကေးရှိတာကိုတယောက်တည်းပဲအပ်လိုက်နေနေရင်းနှီးတာကိုတယောက်တည်းပဲအပ်လိုက်နေနေပုံတင်ဆက်ဆံရဲတာပြောဆိုရဲတာလှုပ်ရဲတာတွားရဲလာရဲတာဒါမျိုးကိုပဲဖြစ်နေတယ်ကိုရဲ့ထင်ဝါမကြည့်ထွားဘူးဟုတ်တယ်မလားအနည်းဆက်ဆုံးကိုလိုမျိုးပုံစံသူရှိလာအောင်စ조사ဖို့လိုတယ်ဟုတ်တယ်မလားကိုလိုမျိုးပဲတင်းတန်းတက်ရဲတယ်ကိုလိုမျိုးပဲအပ်လိုက်နေကိုခေါ်ရဲတယ်ပြောရဲတယ်စကားပြောရဲတယ်ယဉ်နီးရဲတယ်ကိုလိုမျိုးပုံစံသူကိုအနည်းဆက်ဆုံးအရင်မွေးထုံးမယ်ဒါဆိုကျွန်တော်မှအဲ့လိုမျိုးပုံစံကောင်းရှိဖို့လိုတယ်ဟုတ်ပြီဒါမှလည်းပဲကျွန်တော်အဖွဲ့စီကြီးထော်မှာဖြစ်ပါတယ်ဆိုတော့နံပါတ်ကားငင်တင်နေဆိုလို့ရှိရင်လှုပ်ဆောင်မှုအတီးတဲ့ new business business my ပေါ့ကျွန်တော်လောက်ဆောင်မှုအတိတ်တွေလည်းရှိဖို့လိုပါတယ်လောက်ဆောင်မှုအတိတ်ဆိုတော့ကျွန်တော်ဘာကိုလဲတငယ်ကြီးအတိတ်မိစတာမျိုးတို့ဟုတ်တယ်မလားကျွန်တော် marketing ဆင်းပြီးတော့မှကိုယ်စီးပွားရေးပါတနာအတိတ်တွေကိုဖိတ်ခေါ်တာမျိုးဒါလည်းပဲလိုတယ်အသေးဘွဲကြီးထွားခြင်းနဲ့ကိုယ်စီမှာ new business တွေမပါလာဘူးကျွန်တော်လောက်ဆောင်မှုအတိတ်တွေမရှိဘူးဒီအဟောင်းနေနဲ့ပဲလဲနေမယ်ဆိုရင်လည်းအဖွဲကမကြီးထွားဘူးဟုတ်တယ်မလားကျွန်တော်အဲ့ဒီစိတ်ကိုလည်းမေးလို့မရအောင်ကိုယ့်ရဲ့ team work ကိုအမြဲတမ်းဆက်စည်တယ်ဆက်စည်တယ်ဆက်စည်တယ်လက်ရှိရှိနေတဲ့အရည်အတွက်ထက်လက်ရှိရှိနေတဲ့စီးပွားရေးကွန်ရက်အနေအထားထက်ပုံပြီးကျပြန့်လာအောင်ကိုဘယ်လိုလုပ်မလဲလက်ရှိရှိနေတဲ့အနေအထားထက်ကိုယ့်ရဲ့ network ထဲမှာစီးပွားရေးသမားတွေများလာအောင်ဆိုပါစို့ဒီနေ့ကျွန်တော် team work ထဲမှာလူရဲ့အယောက်100ရှိတယ်150ရှိမယ်200ရှိမယ်စသဖြင့်ပေါ့ဆိုတော့ခေါင်းဆောင်မှု skill တွေလည်းအဲ့တလောက်ရှိတယ်တဘောကကိုလက်ရှိရနေတဲ့ရလလောက်ရှိတယ်ပေါ့ဟုတ်တယ်မလားဒီနေ့စီးပွားရေးအတွေ့အခေါ်ပိုင်းဆိုင်ရာလည်းချိုးချိုးပေါ့တင်ပြနိုင်သလောက်တင်ပြတယ်ဆွဲခေါ်လို့ရသလောက်ဆွဲခေါ်တွားတယ်လူတစ်ယောက်ကတခါတည်းပဲအရာအလုံးတော့ပြောင်းလဲလို့မရဘူးဒါပေမဲ့ကိုကပို့ပြီးကြီးထွားခြင်းတယ်ကိုရဲ့အသင်းဘက်ကိုပို့ပြီးတော့မှရလက်ရရှင်တယ်ကျွန်တော်တွားရမယ့်ပုံစံဒီ new business ဖြစ်ပါတယ်ကျွန်တော် business mind နဲ့ကျွန်တော်တွားဖို့လိုတယ်စီးပွားရေးပတ်နာအသစ်တွေနေမြေအသစ်တွေစီကိုကျွန်တော်နေဆဲဖို့လိုတယ်ဆိုပါစို့ဥပမာအရင်တော့ဆိုလို့ရှိရင်ကျွန်တော်စီးပွားရေးကွန်ရက်တွေချိတ်ဆက်တာနေတယ်အခုဆိုလို့ရှိရင်နိုင်ငံအသစ်တွေမှာတွက်လုပ်တယ်ဆိုပါစို့ဒါ network တွေအများစုဆိုလို့ရှိရင်အိုမန်လိုနိုင်ငံမျိုးတွေဒူဘိုင်းလိုနိုင်ငံမျိုးတွေကျွန်တော်တွေခြေသွားချတယ်မိတ်ဆက်တွေတွားပြီးတော့မှရှာတယ်ဟုတ်တယ်မလား
ကိုယ့်ရဲ့ကိုယ့်ရဲ့ team work ထဲမှာ new business တွေရှိလာခြင်းအားဖြင့်ကိုယ့်ရဲ့ကိုယ်ရဲ့ကြီးလာတယ်ကိုယ့်ရဲ့အသင်းအဖွဲ့ကြီးလာတယ်ဟုတ်တယ်မလားကိုယ့်ရဲ့ရလက်တွေအရင်ကတည်းပိုများလာတယ်ဟုတ်တယ်မလားအဲ့ဒါကိုနေရာအစ်တတွေကိုတွားခဲလို့ကို new business တွေကိုတွားခဲလို့ဒါဆိုကျွန်တော်မတွားရတဲ့နေရာတွေကမရှိဘူးလားမတွားရသေးတဲ့နေရာတွေရှိတယ်ကျွန်တော်ဆက်တွားဖို့လိုတယ်ကိုယ့်ဘယ်နေရာတွေကိုတွားမလဲကိုယ့်ရဲ့ကိုယ့်ရဲ့ကိုယ်ဘယ်လိုနေရာတွေကိုကိုလိုချင်တယ်လဲကိုဘယ်လိုရှဲ့မလဲဒါတွေကိုစဉ်းစားပြီးတော့မှအဖွဲ့အစည်းကြီးထွားဖို့တွေကျွန်တော်ကအာရုံစိုက်ပြီးလုပ်ဖို့လိုပါတယ်ဟုတ်ပြီဒါကတော့နံပါတ်1ချက်နံပါတ်3ခလေးကျတော့စီးပွားရေးဈေးကွက်နားလည်မှုနဲ့ရောင်းချနိုင်ခြင်းတဲ့ကျွန်တော်အမြင်မှုရဲ့တော့ချက်ထဲမှာကိုလုံနေတဲ့စီးပွားရေးပေါ်မှာစီးပွားရေးရဲ့ဈေးကွက်ကိုလည်းနားလည်ဖို့လိုတယ်ရောင်းချနိုင်မှုရှိဖို့လည်းလိုတယ်ကိုစီးပွားရေးသဘောတဘာဝဈေးကွက်ကိုကိုနားမလည်ဘူးပြီးရင်ကိုရဲ့ထုတ်ကုန်တွေကိုတခြားသူတုံးဆွဲခြင်းလာအောင်ကိုရဲ့ထုတ်ကုန်တွေကိုတခြားသူစိတ်ဝင်စားလာအောင်မယောင်းချနိုင်ဘူးဆိုရင်လည်းပဲကျွန်တော်မှရလက်နေမယ်ဆိုကျွန်တော်ကတီးဖို့လိုတယ်ဆိုနံပါတ်1ကကြီးအနေနဲ့ဆိုလို့ရှိရင်ဈေးကွက်ရဲ့ရည်ရွယ်ချက်တဲ့ခဏခါကျွန်တော်ပြောပြတဲ့အချက်ဖြစ်ပါတယ်ကိုရဲ့ရည်ရွယ်ချက်အလုပ်တစ်ခုကိုလုပ်တဲ့အခါမှာကျွန်တော်လုပ်တဲ့အလုပ်မှာကျွန်တော်ကရည်ရွယ်ချက်ရှိရမယ်ရည်ရွယ်ချက်ရှိရမယ်ဥပမာကိုက USA မှာစီးပွားရေးမိတ်ဆက်အစ်တတွေကိုရှာတယ်ကို USA ကွန်ရက်ရရမယ်ဒီလိုစိတ်ကူမျိုးနဲ့ဒီလိုရည်ရွယ်ချက်မျိုးနဲ့ကိုစ조사ပြီးလောက်တာမျိုးဖြစ်ဖို့လိုတယ်တဘောအိုမန်နိုင်ငံမှာကိုစီးပွားရေးစိတ်ကအစ်တတွေကိုတွားပြီးတော့မှမိတ်ဆက်မယ်ကိုမှာအိုမန်နိုင်ငံကစိတ်ကရရမယ်ဆိုတဲ့ရည်ရွယ်ချက်မျိုးကိုရှိဖို့လိုတယ်တဘောတိုင်းရင်းသားဆိုလဲတိုင်းရင်းသား network ပေါ့တဘောကအခုဆိုလို့ရှိရင်အခု leader show ဆိုလို့ရှိရင်ဒါချင်းနဝတ်တိဆောင်နေတာမျိုးတို့ပအိုးနဝတ်တိဆောင်နေတာမျိုးတို့ကရင်နဝတ်တိဆောင်နေတာမျိုးတို့ရှမ်းနဝတ်တိဆောင်နေတာမျိုးတို့စသဖြင့်ပေါ့တိုင်းဒါနဝတ်လေရတယ်ကိုကကိုလုံနေတဲ့အလုပ်ပေါ်မှာကိုရဲ့စီးပွားရေးဈေးကွက်ပေါ်မှာရည်ရွယ်ချက်ရှိဖို့လိုတယ်အဲ့ဒီရည်ရွယ်ချက်နဲ့ကိုကတွားရမှာကိုဘယ်နေရာမှာလိုချင်တာလဲကိုရဲ့ဈေးကွက်ကိုဘယ်နေရာမှာတည်ဆောက်ချင်တာလဲအိုမန်မှာလား USA မှာလား UK မှာလားဩစတြေးလျဘက်မှာလားဒါမဟုတ်တိုင်းရင်သားတိုင်းရင်သားတူတူတွေရှိတဲ့စီမှာလားတရုတ်ပြည်မှာလားကိုကဖြစ်မလဲကိုကကိုရဲ့စီးပွားရေးဈေးကွက်ကိုကိုကရည်ရွယ်ချက်နဲ့ကိုအလုံးလုံးဖို့လိုတယ်နံပါတ်1ဆိုလို့ရှိရင်ဈေးကွက်တည်ဆောက်မှုအစီအစဉ်ဈေးကွက်တည်ဆောက်မှုအရှင်းမကျွန်တော်ပြောခဲ့လို့မျိုးပဲကိုဘယ်နေရာမှာဈေးကွက်ကိုတည်ဆောက်ရှင်တာလဲကိုရဲ့ကိုရဲ့ကိုဘယ်နေရာမှာလိုရှင်တာလဲတိကျတဲ့နိုင်ငံတနိုင်ငံနဲ့တနိုင်ငံနဲ့မှာကျွန်တော်အားနေချက်ရှိတယ်အားတာချက်ရှိတယ်မှန်လားကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ကိုရဲ့တည်ဆောက်မယ်ကျွန်တော်အများဆုံးကြုံတွေ့ရတဲ့ပြဿနာပါလေကျွန်တော်တွေအင်တာနက်လိုင်းမမိတာမျိုးတို့စီးပွားရေးပိုင်းဆိုင်ရာအားနည်းချက်ရှိတာကျွန်တော်မတွေ့ဘူးလားတွေ့တယ်နော်အိုမန်နိုင်ငံမှာကျွန်တော်ဈေးကွက်သွားပြီးတော့မှကျွန်တော်တည်ဆောက်မယ်ဆိုပါစို့နိုင်ငံသားကိုကျွန်တော်တည်ဆောက်တဲ့နေရာမှာကျွန်တော်မှာအခက်အခဲတွေရှိပါတယ်တဘောကကျွန်တော်ပစ္စည်းပို့ရတာခက်ခဲတာမျိုးတို့ဟုတ်တယ်မလားချိန်ပေးနိုင်မှုအားနည်းတာမျိုးတို့မကြုံဘူးလားကြုံတယ်နော်ဆိုတော့ကိုယ့်ရဲ့ဈေးကွက်တည်ဆောက်တဲ့နေရာမှာကိုဒီဘယ်လိုနေရာမျိုးမှာဈေးကွက်တည်ဆောက်မှာလဲအဲ့ကိုတည်ဆောက်တဲ့အပေါ်မှာအဲ့ဒီအစီအစဉ်မှာလည်းပဲအတာချက်အာနေချက်ဒါမျိုးတွေကြုံတွေ့ရမယ်နော်ဒီသဘောသဘာဝတွေကိုလည်းကိုကနားလည်ဖို့လိုတယ်ကိုဈေးကွက်ကိုနားလည်ရမယ်ဆိုတဲ့အချက်ဖြစ်တယ်ဟုတ်ပြီဆိုတော့နံပါတ်3နဲ့ဆိုလို့ရှိရင်ဈေးကွက်ထိုးပေါက်တဲ့အဖွဲ့အစည်းတဲ့ဆိုတော့ကိုယ့်ရဲ့ဈေးကွက်ကိုရောင်းအားကောင်းဖို့ကိုယ့်ရဲ့ကွန်ရက်ရှိလာဖို့အတွက်လက်တွေ့အလုံးလုံးနေတဲ့အဖွဲ့အစည်းလည်းရှိဖို့လိုတယ်ကိုရဲ့စီးပွားရေးပါတရတူကိုတိုင်ပင်ရမှာပေါ့ကိုယ်တိုင်လည်းပဲလုပ်တယ်ပြီးကိုရဲ့အတင်းအဖွဲကသူတွေကိုလည်းပဲတူတူပြန်ပြီးတိုင်ပင်တယ်အဖွဲစီလိုက်အဲလိုဘယ်နိုင်ငံကိုဈေးကိုထိုးပေါက်မယ်နေလဲအဲ့ဒီနိုင်ငံကမှမေးဆက်ရှာငါလည်းအဲ့ဒီနိုင်ငံကမှမေးဆက်ရှာမယ်နေလဲအဲ့ဒီနိုင်ငံကသူတွေကိုစီးပွားရေးခွင့်လမ်းပေးကိုလည်းပေးမယ်တော့ကအိုမန်နိုင်ငံကိုလိုချင်တယ်အိုမန်ကလူတွေကိုဖိုကတ်ထားတယ်နော်အယုံဆိုင်တယ်အိုမန်ကလူတွေကိုစကားပူပြောတာမျိုးအိုမန်ကလူတွေကိုအချိန်ပိုပေးတာမျိုးအိုမန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတိလာအောင်ကျွမ်းကျင်လာအောင်လုပ်ထားတာမျိုးကြိုတင်ပြင်ဆင်ထားတာမျိုးတွေရှိဖို့မလိုဘူးလားလိုတယ်ကိုကကိုလုပ်တဲ့အလုပ်တိုင်းမှာအဲ့ဒီအလုပ်အတွက်ကိုရဲ့ဈေးကွက်ထိုးပေါက်မှုတကယ်လက်တွေ့ဈေးကွက်ထိုးပေါက်နေတဲ့အဖွဲ့အစည်းတွားဖို့လိုတယ်အစမှာတော့ရလက်ကတော့တည်တည်ပဲအစမှာတော့အခက်အခဲတွေကြုံနိုင်တယ်ဒါပေမဲ့ကျွန်တော်သိရမှာကကျွန်တော်အဲ့ဒီအရာကိုစ조사ပြီးတော့မှကျွန်တော်လုတ်သွားမယ်ဆိုရင်ကျွန်တော်အနာကမှာကိုယ့်ရဲ့ဈေးကွက်ကိုကိုနားလည်မယ်ရောင်းချနိုင်မှုတွေကိုရမယ်ဟုတ်တယ်မလားအနာကမှာဒီနေ့ရလတွေရတယ်အောင်မြင်မှုတွေရတယ်ရောင်းအားတွေရှိတယ်ချို့ချို့တော့ network တွေဆိုလို့ရှိရင်နိုင်ငံခြားကွန်ရက်တည်ဆောက်တယ်ခက်ခဲရှိလာမယ်ရင်ရှိတယ်ဒါပေမဲ့တအားရောင်းရတယ်เนาะအခုချို့ဆိုလို့ရှိရင်တရုတ်နိုင်ငံမှာရောင်းအားအရန်ကောင်းတယ်
ပစ္စည်းတွေအများကြီးရောင်းရတာဆိုဆိုလို့ရှိရင်ဩစတြေးလျဘက်မှာရောင်းရတယ်အများကြီးရောင်းရတာဆိုဆိုလို့ရှိရင် UK ဘက်မှာနော်တို့ပစ္စည်းတွေဆိုလို့ရှိရင်တစ်ခါဝယ်8000ဖို့တစ်ပတ်8000ဖို့တစ်ပတ်3000ဖို့ဆက်သက်ဖြင့်ရောင်းရတယ်ရတယ်အဲ့ဒါကဘာလဲဆိုရင်ကိုကရည်ရွယ်ချက်လည်းရှိတယ်စီးပွားရေးဈေးကအစီအစဉ်ရှိပြီးလက်တွေ့ဈေးကထိုးဖောက်တဲ့သူရှိလို့ဟုတ်တယ်မလားဒါကျွန်တော်ကိုရဲ့ဈေးကွက်ကိုကိုနားလေပြီးတော့မှကိုရောင်းချနိုင်တာဒီကျွန်တော်အချက်တွေကိုနားလေသဘောပေါက်လို့ဖြစ်တယ်ကိုယ်တိုင်ကနားလေဖို့မလိုဘူးလားရည်ရွယ်ချက်ရှိဖို့လိုတယ်နော်ပြီးရင်တိစောက်မှုအစီအစဉ်နဲ့တကယ်လက်တွေ့တိစောက်တယ်အဖွဲအစီရှိဖို့လိုတယ်နံပါတ်၄ချက်နံပါတ်၄ချက်ကလည်းကျတော့မြင့်တင်နိုင်သောအရေးချင်းရှိသူဖြစ်ခြင်းတဲ့ကျွန်တော်ကမြင့်တင်နိုင်တဲ့အရေးချင်းရှိဖို့လိုတယ်အလုံးလုံးတဲ့နေရာမှာကိုရဲ့အလုံးပေါ်ပါကိုဒီဒီတဲ့ပို့ပြီးတိုးတက်လာအောင်ဒီတဲ့ပို့ပြီးတော့မှရလရလာအောင်မြင့်တင်နိုင်ဖို့လိုလားခင်ဗျလက်ရှိနေရာမှာပဲမိတ်ဆွေတို့နေမယ်မဖြစ်မလဲလက်ရှိရလပဲမိတ်ဆွေတို့ရမယ်ဒါဆိုကျွန်တော်ဘာတွေမြင့်တင်မလဲပထမဆုံးကနံပါတ်1တင်ယူမှုကိုမြင့်တင်ခြင်းတဲ့တင်ယူမှုကိုကျွန်တော်မြင့်တင်မယ်ပုံမှန်ကျွန်တော်တင်ယူနေတဲ့နေရာမှာကျွန်တော်တင်ယူမှုပုံစံကိုကျွန်တော်တွားလို့ရတဲ့ပုံစံနှစ်မျိုးရှိတယ်ပထမဆုံးနံပါတ်1အချိန်ပို့ပေးပြီးကျွန်တော်တင်မယ်နံပါတ်2တင်ယူနေတဲ့အချိန်မှာပို့ပြီးတော့မှအာယုံစိုက်မယ်နီလာနှစ်မျိုးဟုတ်တယ်မလားနှစ်မျိုးလုံးလုံးနဲ့တော့အကောင်းဆုံးပဲဒါပေမဲ့နှစ်မျိုးလုံးကိုမလုံနိုင်ဘူးတစ်မျိုးပဲကိုလုံနိုင်မယ်ဆိုလို့ရှင်လည်းပဲစ조사ပြီးတော့မှလုံမယ်ရမလားမှန်ပါတယ်မှတ်မိလားခင်ဗျာတင်ယူတဲ့အချိန်ကိုပို့ပေးမယ်ကိုမပို့ပေးနိုင်ဘူးအထူးသဖြင့်ပေါ့နေ့စားလက်ခါစားအလုပ်လုပ်တဲ့သူအများစုဆိုရင်ပေးနိုင်မလားပေးနိုင်ဘူးဒါဆိုလို့ရှင်ဘာလို့လဲမလဲတင်နေတဲ့အချိန်မှာပို့ပြီးအာယုံစိုက်ဖို့လိုတယ်ကိုပို့ပြီးတော့မှနားလဲလာအောင်ကိုပို့ပြီးတော့မှသဘောပေါက်လာအောင်ကိုအာယုံဆိုင်မှာဒီနေ့ဒီကျွန်တော်လာတင်ပေးတယ်စီးပွားရေးတော့ချက်တွေကိုကျွန်တော်နားလဲလာမယ်ဟုတ်တယ်မလားဟုတ်တယ်ဆိုတော့တင်ယူမှုကိုကျွန်တော်မြင့်တင်မယ်နောက်ပိုင်းနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့အပြုတ်အမှုတွေကိုမြင့်တင်မယ်တဲ့ကိုယ့်ရဲ့လမ်းကာရေပေါ့ကိုယ့်ရဲ့ကိုယ်ဟာအနေထားကိုယ့်ရဲ့အပြုတ်အမှုကိုယ့်ရဲ့နေထိုင်မှုပုံစံဒီအရာတွေကိုလည်းကျွန်တော်မြင့်တင်ဖို့လိုတယ်စီးပွားရေးသမားတစ်ယောက်ကစီးပွားရေးလုပ်နေတယ်ဟုတ်တယ်မလားအဖွဲ့အစည်းနဲ့တွားလာတယ်အဖွဲ့အစည်းနဲ့နေထိုင်နေအဖွဲ့အစည်းနဲ့ဟုတ်တယ်မလားပေါင်းတင်ဆက်ဆံတဲ့နေရာမှာကိုယ့်ရဲ့အပြုတ်အမှုတွေကိုလည်းမြင့်တင်လာဖို့လိုတယ်ပြီးဆိုလို့ရှိရင်အပိစကားပြုတ်တတ်ရှင်နဲ့ခန္ဓာရည်မြင့်တင်ခြင်းတဲ့ဒီနေ့ကိုယ့်ရဲ့အဖွဲ့မှာကိုယ်ဒီအပိစကားပြောပေးတယ်ကိုယ့်ရဲ့ downline တွေကိုစီးပွားရေးလှုပ်တက်လာအောင်ပြောပေးတယ်ဟုတ်တယ်မလားပုံမှန်ဖြင့်ကျွန်မရှိအများစု downline တွေကိုအပိစကားပြောကြတယ်ဟုတ်တယ်မလားဘာလို့လဲသူတွေစေတခွန်အားရှိအောင်လို့သူတွေအလုံးလုံးရှင်အောင်လို့ကျွန်တော်အပိစကားပြောပေးတာအဲ့ဒီအရာတွေကိုကျွန်တော်တွေမြင့်တင်ပေးဖို့လိုတယ်သူတို့မှာသူတို့ရဲ့ခံစားချက်ကောင်းကောင်းတွေရှိလာတယ်သူတို့မှာဆရာထက်သန်မှုတွေရှိလာတယ်ဆိုရင်သူတို့တွေအလုံးပို့လုံးမယ်ပြီးရင်ခန္ဓာရည်ပိုင်းခြားသူကိုအင်အားဖလှန်ပေးတယ်အပိစကားပြောပေးတယ်ကိုကတော့ပြဿနာတွေ့ရင်ပြောလို့လားမပြောဘူးဟုတ်တယ်မလားကိုကလည်းပြဿနာအခက်အခဲတွေ့ရင်စိတ်တက်တဲ့အားငယ်တဲ့မလားဆိုတော့ကိုယ့်ရဲ့ခန္ဓာရည်ကိုမြင့်တင်ဖို့မလိုဘူးလားကိုယ်ပြဿနာခက်ခဲတခုတခုတွေ့တဲ့အခါမှာအလွယ်တကူစိတ်တက်မကြအောင်အလွယ်တကူစိတ်ရှုံ့မတော့အောင်အလွယ်တကူအားငယ်မတော့အောင်ကိုယ့်ရဲ့ခန္ဓာရည်ကိုမြင့်တင်ဖို့လိုတယ်ဒီနေ့လူတဦးနဲ့တဦးနဲ့ကပြဿနာအခက်ခဲပေါ်မှာမြင်တဲ့ပုံစံမတူဘူးတင်ယုံပိုင်းဆိုင်ရာမှာမြင့်တင်ထားတာအားနေတဲ့သူကပြဿနာအခက်ခဲကိုအလွယ်တကူစိတ်တက်ကြလွယ်တယ်တင်မှုဘက်မှာအားနေတဲ့သူစီးပွားရေးအသိပညာဘက်မှာအားနေတဲ့သူကိုကိုကိုမြင့်တင်ထားတာအားနေတဲ့သူကပြဿနာအခက်အခဲတဲတဲကိုကြည်ကြည်မြင်တယ်တဲတဲကိုကြည်ကြည်မြင်တယ်တကယ်အလွယ်တကူစိတ်တက်ကြတယ်အားငယ်တယ်ပြိုလဲတယ်ဒါမျိုးတွေကြုံတွေ့ရတယ်ဆိုတော့ကိုယ့်ရဲ့ခန္ဓာရည်ကိုကိုမမြင့်တင်ထားဘူးအလွယ်တကူကိုကစိတ်တက်ကြနေတယ်အားငယ်နေတယ်တခုခုဆိုစိတ်ရှုပ်တယ်ခုလည်းကထွက်သွားပြီလုံမလိုလိုမလုဘူးလိုလိုတွေ့ဘူးလားအဲ့လိုလိုမျိုးတွေရှိတယ်နော်ကျွန်တော်အတင်းအဖို့ရတယ်မှာခွေပထမဆိုလို့ရှင်သူအရန်စူးစားတယ်တို့ရဲ့ရှိတယ်ဆိုပါစို့အရင်လဲစူးစမ်းတယ်ဒါပေမဲ့သူ့ရဲ့ခန္ဓာရဲ့ဘိုင်းဆိုင်ရာအာနေလို့သူ့ဘာသူစိတ်ရှုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ် ਨੇ ဒူးတဲ့ကနေထွက်သွားတာမျိုးလို့ဒါမျိုးစီးပွားရေးကမလုပ်မဟုတ်လုပ်တော့လုပ်နားနေတာမျိုးလို့ဒါမျိုးတွေကြုံနေဆိုလို့ရှင်သူရက်လက်တွေအများကြီးမနစ်နာဘူးလားမနစ်နာတယ်ဆိုတော့ကိုယ်ခန္ဓာရဲ့ကိုယ်လည်းမြင့်တင်ဖို့လုပ်တယ်ဟုတ်ပြီဆိုတော့အားနေနေဆိုလို့ရှင်နေအတိဒီဆောင်ရှင်တဲ့ဒါကလည်းပဲခဏစီးပွားရေးစိတ်ကွက်နဲ့ကက်ချစ်စင်ပါ
Hello. Okay. So, new business is good, they are about to have a load. Unless it makes you know what it is, Nanga Banan and Gala, they go to Pau Tabi there. Go ahead, Tim Watema, Nanga Banan and Gala, see why the Marie is sheepy there. Dalili Nesejime. B, Naya Atitima, Malusian La. Forgot Hayameno. Do you know it, young Nagama? A ya, ya, ah, gone. Go to Nagama, the Lady Malusian La. Do you know who the car in a Bashitan would they move yard, eh? เออเลียจิโกซานีโดบ่เอ้ยผู้บ่มาปုံนี่ตัดละเดไฟตูวีดิโอเฮ้ยอะหยังจิจองเนี่ยตะคาเลยเวบัชิตาวบ่เต็มผู้ยาวซะทะเพียงอะเมยยาวละฮอดเหมล่ะกูแลเลยไม่รู้จริงล่ะรู้จริงเนี่ยแต่แม้ไอ้หลุมမျိုးซีบวายอยู่เสวยสารเลยตุเดียวอ่ะเสวยสารแล้วลาเม้นเนี่ยแต่แม้กูมาไอ้นวเนี่ยปัดตัดเดอตุ่ยอจုံไม่ใช่ผู้ส่วนยังบาก็ละโลไม่ตัด ဆိုတော့ဆိုလို့ရှိရင်ပထမအစားတော့ငါနိုင်ငံသားကနေပြီးတော့မှပတ်စံလွှဲလာမယ်သူများလွှဲလာမယ်เนาะပတ်စံဒါပေမဲ့ကိုယ့်ဘက်ကဘယ်လိုလက်ခံရမလဲကိုမသိဘူးလွှဲလာတယ်ပတ်စံဘယ်နှမှာတထုတ်ရမလဲကိုမသိဘူးခက်ခဲတယ်မရှိဘူးလားရှိတယ်ဆိုတော့အလုံးလုံးတဲ့နေရာတွေမှာကိုယ့်ရဲ့အလုပ်တိုင်းမှာအလုံးနဲ့ပတ်သက်တဲ့သဘောတဘာဝတွေအများကြီးရှိတယ်ဆိုတော့နေရာအတိတ်တွေကိုတကြပေါ့တိစောက်ဖို့အ
နေရာအတိတ်တွေကိုအာယုံဆိုင်မယ်နော်ဒါမှလည်းပဲကိုယ့်ရဲ့ဇီးကွဲတိုးတက်လာမယ်လက်ရှိညာမှာမမေ့ဆိုနေလို့မရဘူးလက်ရှိက executive ပေါ့ executive မှာပဲနေမယ်ဆိုရင်တော့အဆင်မပြေဟုတ်တယ်မလားနေရာအတိတ်တွေကိုတွားမယ်တွားချင်လားဒီလနေရာအတိတ်တစ်ခုတွားမယ်လို့ဆုံးဖြတ်ထားပြီလားဆုံးဖြတ်ထားပြီနော်โอเคဆိုတော့နံပါတ်5ချက်အပတ်စဉ်စစ်ဆေးခြင်းတဲ့ကျွန်တော်ဒီနေ့လာပြီးတော့မှတင်ပြပေးတယ်အောင်မြင်မှုနှလုံးသားတော်ရှင်းရှင်းတယ်မှာအပတ်စဉ်စစ်ဆေးတက်ဖို့လဲလို့တယ်ပထမဆုံးနံပါတ်1ကြည့်မှာဆိုရင်အဖွဲ့အစည်းရဲ့တိုးတက်မှုကိုကျွန်တော်ဆေးရမယ်တဲ့ကျွန်တော်အဖွဲ့အစည်းရဲ့တိုးတက်မှုနော်ဆိုတော့ကျွန်တော်မှာ teamwork တွေ teamwork တွေ teamwork တွေရှိတယ်ဆိုပါစို့ brown ပဲဖြစ်ဖြစ် silver ပဲဖြစ်ဖြစ် gold ပဲဖြစ်ဖြစ် buyer two ပဲဖြစ်ဖြစ်နော်ကိုယ့်ရဲ့ teamwork ရဲ့တိုးတက်မှုကိုအပတ်စဉ်လိုမျိုးကိုမစစ်ဆေးဘူးဆိုရင်အားနေချက်အားတာချက်ကိုမသိဘူးဒါကျွန်တော်ကြုံတွေ့ရမယ့်ပြဿနာကကိုယ့်ရဲ့ teamwork ကိုဘယ် downline ကရလက်ရတယ်ဘယ် downline ရလက်မရဟုတ်တယ်မလားကိုယ့်ရဲ့ team ကိုမှဘယ်အပိုင်းအားနည်းနေတယ်စသဖြင့်ဆိုရင်စစ်ဆေးပေးမယ်ဆိုရင်ဘာဖြစ်မလဲကိုယ့်ရဲ့ teamwork ရဲ့အားနည်းအားတာကိုကိုယ်သိပြီးတော့မှအချိန်မီပြုတ်ပြနိုင်တယ်အားတာချက်ဆိုလို့ရှိရင်လည်းအတုံးချနိုင်တယ်အားနည်းချက်ဆိုရင်လည်းအချိန်မီပြုတ်ပြနိုင်တယ်နောက်ပါနေ့ဆိုလို့ရှိရင်အဖွဲ့အစည်းရဲ့လိုအပ်ချက်တူညီပါတယ်ကိုယ့်ရဲ့ teamwork မှာဘယ်အပိုင်းနည်းလိုအပ်နေတယ်လဲဒါကလိုအပ်ချက်ကိုတည်တတ်စစ်တာဟုတ်တယ်မလားကိုတင်ပြဖို့လိုတာလားမိတ်ဆက်တဲ့အပိုင်းလိုတာလား reset လေ့ကျင့်ပေးဖို့လိုတာလားတဘောကဟုတ်တယ်မလားကို reset လေ့ကျင့်ပေးဖို့လိုတယ် reset ပြောသူနေရင်ပြောသူကိုလေ့ကျင့်ပေးရမယ်ဟုတ်တယ်မလားနေတဲ့အတိုင်းပဲကိုဒီတိုင်းပဲတွားမယ်ဆိုရင်အခက်ခဲကြုံမယ်တဘောကဒါအဖွဲ့ရှိမှလိုနေတဲ့အရာကိုရဲ့အဖွဲ့ထဲမှာမိတ်ဆက်ရှာတာပိုင်းအားနေတယ်မိတ်ဆက်ရှာတဲ့သူအားနေတယ်ကိုလိုအပ်ချက်ကိုကိုတည်တယ်ဆိုရင်ပြုပြင်နိုင်တယ်ပြီးရင်ကုမ္ပဏီရဲ့တင်ဒန်းအစီအစဉ်တဲ့ကျွန်တော်သိရတဲ့ထဲမှာကုမ္ပဏီရဲ့တင်ဒန်းအစီအစဉ်တွေလည်းပဲပါတယ်ကုမ္ပဏီတင်ဒန်းအစီအစဉ်တွေကိုကျွန်တော်မသိဘူးဆိုရင်ကျွန်တော်အခက်ခဲကြုံတယ်ဟုတ်လားကိုယ့်ရဲ့ teamwork တိုးတက်မှုမှာဒီကုမ္ပဏီရဲ့တင်ဒန်းအစီအစဉ်တွေကအများအရေးကြီးတာဆက်ဆက်စပေါ်ကုမ္ပဏီကတင်ဒန်းတွေကိုဘာလို့လုပ်ပေးလဲဖွဲ့စည်းကြီးထွားစီစဉ်လို့ဟုတ်တယ်မလားကိုယ့်ရဲ့ downline တွေကိုတင်ဒန်းထဲမှာစစ်တောင်တွေထဲမှာဘလောက်များများခေါ်တွားနိုင်လဲအဲ့ဒီဘက်မှာမူတည်ပြီးကျွန်တော်ရလက်ရတယ်ဒီလားကိုယ့်ရဲ့ downline ကိုကုမ္ပဏီရဲ့အပတ်စဉ်တင်ဒန်းတွေထဲမှာများများဘလောက်များအောင်ကိုပေါအောင်ခေါ်တွားတယ်လေအဲ့ဒါကိုယ့်ရဲ့ teamwork ကြီးထွားတယ်တင်ဒန်းတွားတယ် downline တယောက်မှမပါဘူးတင်ဒန်းတွားတယ် downline အရင်နေတယ်ရလက်နေတယ်ဆိုတော့ကိုကတင်ဒန်းတွေမှာများများခေါ်နိုင်ဖို့အတွက်ဆိုရင်အဲ့ဒီကုမ္ပဏီကချမှတ်ပေးတဲ့အပတ်စဉ်တင်ဒန်းတွေကိုကိုအရင်တီးဖို့လိုတယ်ပြီးကုတောင်းလိုက်နေကိုပြန်ကြညာဖို့လိုတယ်မှန်လားအဲမင်းညာကဆိုလို့ရှိရင်ဒါ brown up တင်တာမှာဆိုလို့ရှိရင်ဒါအမတ်ဆူလိုက်ဝင်သူတင်တာမကြညာဘူးလားကြညာတယ်နော်သူတီးလို့
တော်လိုက်တွေကိုများများပါအောင်ခေါ်ရှင်လို့ဟုတ်တယ်မလားကျွန်တော်ပြေးတယ်လေအဲ့ဒါကုမ္ပဏီရဲ့တင်တာအစီအစဉ်တွေကိုကြိုတင်ပြီးတော့မှတိတဲ့စံပြခေါင်းဆောင်ဖြစ်လို့ကိုမသိဘူးကုမ္ပဏီကအပတ်စဉ်တင်တာတွေဘယ်ရက်မှဘာတင်တာရှိလဲဘယ်တော့ဘာတင်တာလုံးမလဲကိုတော်မသိရင်ကိုတော်လိုက်တွေကိုကိုခေါ်မနိုင်ဘူးစစ်ဆေးဖို့လိုပါတယ်ဟုတ်ပြီလားပြီးရင်တင်တာတက်တဲ့သူဦးရေဒါမျိုးလေးတွေပေါ့ကျွန်တော်စစ်ဆေးဖို့လိုပါတယ်ဒါမှလည်းပဲကျွန်တော်ကကျွန်တော်လိုချင်တဲ့ရက်လက်ရမယ်โอเคနံပါတ်6အချက်ရလက်အတွေ့တဲ့အဖွဲအစီကိုစုစည်းနိုင်ခြင်းတဲ့ဒီနေ့ကောင်းမွန်တဲ့ရလက်တစ်ခုကိုရဖို့အတွက်ဆိုရင်ကိုယ့်ရဲ့ team work ကိုစစ်ဆေးနိုင်ဖို့လိုတယ် team work ကိုစစ်ဆေးနိုင်ဖို့လိုတယ်စုစည်းနိုင်ဖို့လိုတယ်ကိုယ့်ဘာကိုယ်ပဲလုပ်တယ်ကိုယ့်ဘာကိုယ်ပဲစိတ်ရှိတယ်ကိုယ့်ရဲ့ team work ကကိုယ့်နဲ့စိတ်မတူဘူးကိုယ့်ရဲ့ team work ကိုစုစုစည်းစည်းဖြစ်အောင်ကိုမလုပ်နိုင်ဘူးဆိုရင်ရလက်ကနည်းတယ်တချို့ချို့တော့ team work တယ်ဆိုရင်အရေအတွက်အရန်များတယ်တကွေးတပြားဖြစ်တယ်ရှိလားခင်ဗျရှိတယ်နော်အဲ့လို team work မျိုးတွေရှိတယ်ဒီနေ့ချို team work တွေခက်လဲကြတော့အရင်တော့အရင်မများသေးခင်ဒါပေမဲ့စိတ်တူတယ်ကိုတူတယ်အထူးသဖြင့်ကျွန်တော်အမြဲဥပမာပေးတဲ့ရှန်တိုင်းသား network တွေလိုမျိုးပဲရှန်တိုင်း network တွေအများစုတည်ခေါင်းဆောင်ဖြစ်သူကိုယ်တိုင်ကဘာဖြစ်လဲ team work ကိုသူ့ရဲ့ရလက်အတွက်စုစည်းနိုင်တာတမို့ဒီနေ့ကြေထွားတာဟုတ်တယ်မလားစိတ်တူတယ်ကိုတူတယ်အဖွဲအစည်းကိုလုံးဝစွစွစီစီနဲ့တွားနိုင်တာအဲ့ဒါကရက်လက်ကိုအများကြီးထောက်ကူပြုတယ်ဆိုတော့ပထမဆုံးနံပါတ်1 team work ကိုစွစီနိုင်ဖို့တွေတဲ့ခုနှစ်ဆုံးပါအဖွဲသားတွေကိုဦးစားပေးခြင်းတဲ့ဒါဒီ power ဖုနာပေါ့ခေါင်းဆောင်မှုစကေးထဲမှာလိုအပ်တဲ့အချက်တခုရှိပါတယ်ဖြစ်ပါတယ်ပေါ့နော်ဒီနေ့ခေါင်းဆောင်တယောက်ကကိုယ့်ရဲ့ team work ကိုယ့်ရဲ့ downline တွေကိုခေါင်းဆောင်မှုစကေးရှိဖို့စွစီနိုင်ဖို့ကကိုယ့်ရဲ့ downline တွေကိုဦးစားပေးမှုရှိဖို့လိုတယ်ကောင်းလည်းကိုဦးစားပေးတာနော်သူတို့ကိုပို့ပြီးတော့မှဒါနေရပေးတာသူတို့ကိုအခွင့်အလမ်းပေးတာသူတို့ကိုကိုလေးစားလာတယ်သူတို့ကိုကိုယုံကြည်လာတယ်ရှစ်လာတယ်ဆိုတာဒီနေရာကနေလာတယ်ဟုတ်တယ်မလားအဲ့ဒီအချက်ကိုတီးဖို့လိုတယ်ကိုယ်ကောင်းလည်းကိုဦးစားပေးတာနံပါတ်1နဲ့ဆိုလို့ရှိရင်ねအဖွဲ့ရဲ့အစီကိုစုစည်းနိုင်ဖို့အတွက်ရလက်ကိုချပြရှင်းねကိုယ့်ရဲ့ရလက်ဟုတ်တယ်မလားကိုယ့်ရဲ့ team work ရဲ့ရလက်ဒါမှမဟုတ်အခုကျွန်တော်ပြောပေးတဲ့လိုမျိုးအဖွဲအစီစွစွစီစီရှိတဲ့သူတွေရဲ့ရက်လက်ချပြလို့မရဘူးလားရတယ်ကျွန်တော်ဥပမာပေးတော့ရလေရှန်တိုင်းသား network ကအဲ့ဒီလိုမျိုးစွစွစီစီရှိလို့အောင်မြင်တယ်ရက်လက်တွေရတယ်ဒါကျွန်တော်ရက်လက်ကိုချပြတာစွစီတဲ့သူတယောက်ရဲ့ရက်လက်ကိုကျွန်တော်ချပြတာဆိုတော့ကိုယ်ကိုယ်တိုင်ကရောကိုယ့်ရဲ့ရက်လက်တွေကိုချပြလို့ရတယ်ကိုယ်ဘယ်လိုမျိုးတွေလှုပ်ဆောင်ခဲ့လို့အဲ့လိုရက်လက်ရတယ်ကိုယ်ရထူးရတယ်ကိုယ်ဝင်ဝင်ရတယ်ကိုယ့်ရဲ့ရလက်တွေကိုကိုချပြနေနေဆိုရင်ကိုယ့် downline တွေကိုကိုစုစည်းလို့မရဘူးလားရတယ်ဥမာကိုတင်တန်းတစ်ခုကိုကြော်ညာမယ်ဆိုပါစို့ကျွန်တော်အနည်းဆက်ဆုံးခတ်တင်တန်းပွဲလက်မဝတ်ပြီးပြီလားလက်ဆောင်ကြည့်ပါဦးတော်တယ်လက်မဝတ်ပြီးပြီနော်ဩအရန်တော့ပါတယ်လို့လက်ကောက်တယ်လည်းတီးပေးပါကိုယူတယ်နော်ဘာဆိုတော့ဒါတက်ကိုယူတယ်ဒါအခုကျွန်တော်ပြောပြတဲ့နေရာမှာပေါ့နော်ဆိုတော့ကျွန်တော်ရက်လက်ကိုကျွန်တော်ချပြတဲ့နေရာမှာအဲ့ဒီလိုမျိုးပေါ့ကိုယ့်ရဲ့ရက်လက်တွေကိုဘာတွေလွတ်ဆောင်နေလဲဥပမာတဘောကခန်းတင်တန်းဘက်ကိုကိုကြွညာမယ်ခန်းတင်တန်းဘက်ကိုတက်ခဲလို့ကိုရက်လက်ရတယ်ကိုတောင်းတဲ့နေကိုစုစည်းနေတာနော်ခန်းတင်တန်းဘက်ကိုကြွညာမယ်ခန်းတင်တန်းဘက်ကိုကိုတက်ခဲလို့ကိုရက်လက်ရတယ်ကိုရက်လက်ကိုကိုချပြတာနော်ကိုလိုချင်တဲ့ focus ကတောင်းလိုက်ကိုခန်းတင်တန်းဘက်တက်စီရှင်းတာဒါပေမဲ့ကိုကကိုယ့်ရဲ့ရက်လက်ကိုချပြပြီးတော့စူဇီတာဟိအိခန်းတင်တော့ဘွယ်ကနော်ဒီနေ့အသိပညာတွေရတယ်စိတ်တဲ့ခွန်အားတွေရတယ်စီကပိုင်းဆိုင်ရာတွေတင်ပေးတယ်နှွေးနှွေးမှုတွေတင်ပေးတယ်စသဖြင့်ပေါ့ခန်းတင်တော့ဘွယ်ကရတဲ့အရာတွေကိုခြားပြတယ်ရလက်တွေကိုခြားပြတယ်ကိုယ်လည်းခန်းတင်တော့ဘွယ်ကိုတက်ခဲ့တယ်တက်ပြီးတော့မှရလာတယ်ရလက်ခြားပြတယ်အဲ့ဒါရလက်ကိုခြားပြတာကျွန်တော်နှစ်ပတ်ကားနေနေဆိုလို့ရှိရင်တဲ့အဖွဲ့သားများရဲ့အရေးအချင်းကျွမ်းကျင်မှုကိုသိပြီးတော့မှတာဝန်ပေးနိုင်တာတဲ့အဲ့ဒါလုပ်တယ်ဒီနေ့ကိုယ့်ရဲ့ team work ကိုကိုစုစည်းခြင်းနဲ့ကို downline ကဘယ်နေရာမှာတော်တာလဲဘယ်နေရာမှာကြွကျင်တာလဲဘယ်နေရာမှာအားတာတာလဲကိုမသိဘူးကိုသူတို့ကိုတာဝန်မပေးတတ်ဘူးဆိုရင်လည်းမစုစည်းနိုင်ဘူးလိုလားလိုရတယ်ဆိုပါစို့ downline က embassy ပဲပြောရှင်တာလေကိုကအသက်အတာမဲဇေကွက်ပလန်ပြောခိုင်းနေတယ် तू ဇေကွက်ပလန်မှာမပြောရဲတာမပြောတတ်တာ तू ပြောလားမပြောဘူးကို
ကိုကတာဝန်မပေးတတ်တာကိုကသူ့နေရာပေးတာပဲဒါပေမဲ့ तू တာဝန်မပေးတတ်တော့ तू မပြော तू एमसी ပြောကျွမ်းကျင်တယ် तू एमसी ပြောကျွမ်းကျင်တဲ့သူက एमसी ပြောရရင်ပြောတယ်ရင်ခုန်တယ်စိတ်လှုပ်ရှားတယ်ပြောရှင်တယ်ကိုကျွမ်းကျင်တဲ့အရာကိုလုပ်ရတယ်ဆိုတော့ကိုကဘာဖြစ်လဲယုံကြည်မှုကောင်းတယ်ကိုတိဖို့လိုတယ်လေကိုရဲ့ teamwork ကိုကိုစုစည်းကျင်တယ်မလားကိုရဲ့စိတ်တူကိုတူဖြစ်စေချင်တယ်သူတို့ရဲ့ကျွမ်းကျင်မှုသူတို့ရဲ့အရေးချင်းကိုကိုတိထားပြီးတော့တာဝန်ပေးနိုင်မှာကိုသူတို့တွေကိုစုစည်းနိုင်မယ်ဒါမှလည်းပါဖြစ်မလဲရက်လက်ရမယ်အခုကျွန်တော်ပြောသွားပြီးရအချက်၃ချက်ဒီအဲ့ဒါရက်လက်အတွက်ပဲအဖွဲ့အစည်းကိုစုစည်းနိုင်မှာရက်လက်ဆိုတာဖြစ်တာပဲဟုတ်တယ်မလားရက်လက်ကောင်းကောင်းလိုချင်တဲ့အဖွဲ့အစည်းကိုစုစည်းနိုင်ဖို့လိုတယ်ဆိုတော့အဖွဲ့အစည်းကိုစုစည်းနိုင်ဖို့အချက်၃ချက်ကျွန်တော်ပြန်လုပ်မယ်ကိုယ့်ရဲ့အဖွဲ့သားတွေကိုဦးစားပေးမယ်ရက်လက်ကိုရှာပြမယ်သူတို့ရဲ့ကျွမ်းကျင်မှုကိုကိုကသိပြီးတော့မှတာဝန်ပြန်ပေးမယ်နော်ဒါကတော့ရက်လက်အလွယ်တကူအမြန်ဆုံးရဖို့အတွက်ဒါလိုအပ်ချက်ဟုတ်ပြီနံပါတ်9နော်နံပါတ်9ကလေးကြတော့ရည်မှန်းချက်ရှိသူဖြစ်ခြင်းနဲ့ဟုတ်ပြီနော်ရည်မှန်းချက်ရှိသူဖြစ်ခြင်းဆိုလို့ရှိရင်ပထမဆုံးနံပါတ်1တင်ပြပေးခြင်းလေ့ကျင့်ပေးခြင်းအမြင်မှုရဲ့၃ချက်ထဲမှာရည်မှန်းချက်ရှိဖို့လိုပါတယ်ဆိုတော့ရည်မှန်းချက်ရှိတဲ့သူတယောက်ဘာလုပ်လဲတင်ပြတယ်လေနော်အဲရည်မှန်းချက်ရှိသူတယောက်ဘာလုပ်လဲလေ့ကျင့်ပေးတယ်ဘာမျိုးတွေလုပ်တယ်ကဲရည်မှန်းချက်မရှိတဲ့သူတယောက်ကဘာမှမသိဘူးဆက်သွယ်ရတဲ့အားနေတာမျိုးတို့ဒါလိုက်နေကိုဆက်သွယ်ပြီးတင်ပြတာတွေအားနေတာမျိုးတို့ဒါလိုက်နေကိုဆက်သွယ်ပြီးတော့မှလေ့ကျင့်ပေးတာတွေအားနေတာမျိုးတို့မဖြစ်ဘူးလားဖြစ်တယ်နော်ဆိုတော့ကိုကရည်မှန်းချက်ရှိမှလည်းပဲတင်ပြတာတွေလေ့ကျင့်ပေးတာတွေကိုလုပ်မယ်အဲ့ဒါကိုရဲ့ teamwork ကြီးထွားတာပဲကိုဒါလိုက်နေကိုကိုအချိန်ပေးပြီးကိုလေ့ကျင့်ပေးတယ်လေ့ကျင့်ပေးတယ်လေ့ကျင့်ပေးတယ်ကုမ္ပဏီအကြောင်းပြောတတ်တဲ့သူမျှဝေတတ်တဲ့သူအရင်ကတယောက်ရှိတယ်ကိုလေ့ကျင့်ပေးလိုက်တယ်2ယောက်ဖြစ်လာတယ်3ယောက်ဖြစ်လာတယ်4ယောက်ဖြစ်လာတယ်အဲ့ဒါကိုယ့် team ဝကြီးထွားလာတာကိုမအားဘူးကိုကိုစားသူတို့ပြောပေးနိုင်တယ်လေဟုတ်တယ်မလားကဲကိုမလေ့ကျင့်ပေးထားဘူးကိုကရင်မဲ့တဲ့မရှိတဲ့သူဆိုရင်အမြဲတမ်းကိုပဲလို့ကိုပဲလို့ကိုပဲလို့ကိုမအားရင်လုံးမဲ့သူမရှိဘူးဒါမျိုးတွေဖြစ်မယ်ကျွန်တော်ဘာလုပ်မလဲတင်ပြပေးမယ်လေ့ကျင့်ပေးမယ်နံပါတ်1ဆိုလို့ရှိရင်ကိုရဲ့ downline တွေကိုအပိစကားပြောပေးတယ်နော်အပိစကားပြောပေးတယ်ကိုရဲ့ downline တွေစိတ်သက်ခွန်အားတွေဖြစ်လာအောင်သူတွေတက်ကြွလာအောင်အဓိကတော့ကျွန်တော်လုံဆော်တာပေါ့နော်သူတွေအလုံးရှင်းလာအောင်သူတွေကိုအပိစကားပြောတာရှားပြတာဒါပြည့်ကျွန်တော်တွေလှုပ်ဖို့လိုတယ်နံပါတ်3နဲ့ဆိုလို့ရှိရင်ရာထူးဝင်ငွေရအောင်အကူအညီပေးတာရင်မှတ်ချက်ရှိတဲ့သူတွေရဲ့ focus တဲ့အစီအစဉ်ထဲမှာကျွန်တော်ပလန်ဆွဲလိုက်ပြီဆိုပါစို့တောင်းလိုက်အသေးအဖွဲကိုရာထူးဝင်ငွေရအောင်အကူအညီပေးဖို့စဉ်းစားကြတယ်ဟုတ်တယ်မလားကျွန်တော်ပုံမှန်လေးလေးကျွန်တော်စဉ်းစားပါတယ်တောင်းလိုက်ကိုရရရှိရှင်နဲ့ကိုရဲ့တောင်းလိုက်နေကိုအောင်မြင်ရှိရှင်နဲ့ဒါပေမဲ့ကိုကရင်မကျက်ရှိတဲ့သူဖြစ်တယ်ဆိုရင်ဘာဖြစ်လဲပို့ပြီးလုံနိုင်တယ်ကိုကရင်မကျက်မရှိဘူးဒီလားတော့တောင်းလိုက်အတွက်ဒီလားတော့သူ့အတွက်ဒီလားတော့သူ့အတွက်ဒါမျိုးပဲတွေးတယ်ဆိုရင်ဘာဖြစ်လဲအားနေတယ်အကောင်းဆုံးပေါ့တရားရခိုင်တော့ရလမရကိုရဲ့အကောင်းဆုံးပုံစံကိုမဖော်ထုတ်နိုင်ဟုတ်တယ်မလားကျွန်တော်ဘာလို့မလဲကိုရင်ကကိုရဲ့တောင်းလိုက်နေကိုရတုဝင်ဝင်ရအောင်ကူညီပေးခြင်းအပြင်ကိုရဲ့ရည်မှန်းချက်ကိုပြည့်မြောက်အောင်ကိုလုပ်လို့ရတယ်ကျွန်တော်တပည့်ကောင်းငယ်ရယ်ဆိုလို့ရှိရင်ကောင်းဆောင်မှုအရေးချင်းမွေးထုတ်ရှင်နဲ့ဒီအပိုင်းပေါ့အဲ့ဒါကခဏကကျွန်တော်ပြောပြတဲ့အပိုင်းနဲ့နည်းနည်းလေးရှင်းတယ်အဲ့ဒါကပါလေဒီနေ့မိတ်ဆွေတို့ကျွန်တော် now what team work တွေထဲမှာကောင်းဆောင်မှုအရေးချင်းရှိတဲ့သူဆိုတာအရန်နေတယ်လူတိတွေအရန်များတယ်စီးပွားရေးအထွေကနေတဲ့သူတွေအရန်များတယ်တကယ်စီးပွားရေးအထွေကကောင်းတဲ့သူတကယ်ကောင်းဆောင်စကေးရှိတဲ့သူတကယ်ပညာသမီးအပင်လောက်တာအဖွဲအစီကိုချစ်တာအဖွဲအစီစိတ်ရှိတာအဖွဲအစီကိုကူညီရှင်တာတကယ်အောင်မြင်ခြင်းတဲ့ဆိုတာအရန်နေတယ်အဲ့လိုလူတွေများလာဘာလို့မလဲမွေးထုတ်ရမယ်အရှိမပြောခဲ့လို့မျိုးလေ့ကျင့်ပေးရမယ်တင်ပြပေးရမယ်သူတို့ဘာစီးပွားရေးအတိနေရင်တခြားတဲ့ကောင်းဆောင်စကေးနေမှာပဲသူတို့ကြွချင်မှုနေရင်သူတို့ရက်လက်နေရင်သူတို့ကောင်းဆောင်မှုစကေးကအလိုလိုနဲ့မှာပဲကြည်ကြည် teamwork တစ်ခုမှာ brown တွေက server တွေက go တွေကဆက်တဖြစ်ခေါင်းဆောင်ပိုင်းခေါင်းဆောင်ပိုင်းပို့ပြီးတော့မှဖြစ်ကြတယ်ဘာလို့လဲသူတို့ရက်လက်ကရလုံးဟုတ်တယ်မလားလူတိတိတဲဆောက်လို့ရှိရင် brown server အခုကယုံကြည်မှုပိုင်းဆိုင်ရာပို့ရတယ်ဟုတ်တယ်မလား server နဲ့ပတ်သက်တဲ့စကလုံးတွေပြောလို့ပို့လွယ်တယ်ဘာလို့လဲသူတို့ကရက်လက်ပိုင်းဆိုင်ရာရှိသွားတာဖြစ်လို့ခေါင်းဆောင်မွေးထုတ်လာတာဖြစ်လို့ဆိုတော့ကိုယ့်ရဲ့ teamwork ထဲမှာစီဝါအတိပညာမရှိတဲ့သူတွေအများကြီးနဲ့ပဲကိုယ်ရှိနေတယ်ဆိုရင်အဲ့ဒါမတိုးတက်ဘူးဒါပေမဲ့ကိုယ့်ရဲ့ teamwork ထဲမှာစီဝါရဲ့အတိပညာရှိတဲ့သူတွေများတယ်ကိုယ့်ရဲ့ teamwork ထဲမှာခေါင်းဆောင်စကေးရှိတဲ့သူတွေများတယ်သူကလည်းသူ့အပိုင်းသူတာဝန်ယူတယ်
ကိုကလည်းကိုပိုင်တောင်းဝင်ယူတယ်လူတယောက်ကိုကောင်းဆောင်စကေးဖြစ်လာအောင်လေးကျင်ပေးတာတင်ပြပေးတာမွေးထုတ်လာတာအဲ့လိုမျိုးကိုဆွဲခေါ်လာလို့အဲ့ဒီလူကကောင်းဆောင်စကေးရှိလာတယ်ဆိုရင်ဘာဖြစ်မလဲကျွန်တော်တွေရက်လက်ကောင်းနေရလာမယ်ဒါမှလည်းပဲကိုကရည်မှတ်ချက်ရှိပြီးတော့မှကိုယ့်ရဲ့ရည်မှတ်ချက်စီကိုကိုတွားနိုင်မှာဟုတ်တယ်မလားဟုတ်ပြီနံပါတ်၈တဲ့နောက်ဆုံးချက်အိမ်ငယ်ကုန်ပြီလားအင်္ဂေကုန်ပြီလားအင်္ဂေကုန်ပြီလားခင်ဗျာနော်မိသားစုလိုမျိုးပဲပေါ့ထိနေတင်တာဟုတ်ပြီဆိုတော့နံပါတ်၈ချက်မျက်လုံးလေးပြူထားတော့နောက်ဆုံးချက်โอเคဆိုတော့အတင်းအဖွဲအင်အားကိုထိန်းသိမ်းနိုင်ခြင်းနဲ့ကိုယ့်ရဲ့အဖွဲအစီရဲ့အင်အားကိုယ့်ရဲ့အဖွဲအစီရဲ့ရန်လက်ကိုထိန်းသိမ်းနိုင်မဲ့ချက်အရင်စိတ်ဝင်စားစားကောင်းတယ်။ဘာလို့ဆိုနံပါတ်၁ကောင်းဆောင်စိတ်ရှိတဲ့သူများနဲ့လက်တွဲပြီးတော့မှလှုပ်ဆောင်ပါတဲ့။ခင်းဝါထဲမှာလူတွေအများကြီးရှိတယ်။အဲ့ဒီလူတွေအများကြီးတဲကနေပြီးတော့မှကောင်းဆောင်စိတ်ရှိတဲ့သူကောင်းဆောင်စိတ်ရှိသူဆိုဘယ်လိုမျိုးလဲ။တာဝန်ယူရှင်တယ်။ပြောရှင်တယ်။လှုပ်ရှင်တယ်။ဥဆောင်ရှင်တယ်။ဒါမျိုးလူတွေမရှိဘူးလား။ချို့ရတုတေပဲ။ဟုတ်တယ်မလား။တချို့ executive ပဲ။ဒါမဲ့ reset တောင်းဝင်ယူပေးရှင်နဲ့ပြောပေးရှင်နဲ့လှုပ်ပေးရှင်နဲ့ဘယ်သူမှအားဘူးလဲဘယ်သူမှအားဘူးလဲသူတို့နေရာမှာလှုပ်ပေးခြင်းစိတ်ရှိတယ်ဘာလို့လဲသူကကောင်းဆောင်ခြင်းစိတ်ရှိတာအဲ့လိုလူတွေကိုလက်တွဲပြီးတော့မှအလုပ်လုပ်ဖို့လိုတယ်ဒါမှလည်းပဲကိုယ့်ရဲ့ team work ရဲ့အင်အားကိုထိန်းသိမ်းနိုင်မယ်တဲ့နံပါတ်၄ပျော်ရွှင်စရာနေနဲ့မျော်လင့်ချက်ရှိတဲ့အရာများကိုဖန်တီးပါတဲ့ဥပမာခန်းတင်တန်းပွဲလိုမျိုးဟေးခန်းတင်တာပေါ်ရဆိုလို့ရှိရင်ပြောစရာကောင်းတယ်ပြီးရင်ရင်ကုန်စိတ်လှုပ်ရှားစရာအရန်ကောင်းတဲ့တင်တာတကယ်ကိုယ့်ရဲ့လက်တွေဘောမှာကိုယ်တိုင်တက်ခွင့်ရမယ်ဆိုရင်ဘဝမှာတစ်ခါတက်ပြီးရင်လုံးဝမမေ့သွားမယ့်တင်တာမျိုးကျွန်တော်လွန်ခဲ့တဲ့2020တလပိုင်းလောက်ကကျွန်တော်ပထမဦးဆုံးချင်းခန်းတင်တာဘက်ကိုကျွန်တော်တက်ဖူးတယ်ဒါပေမဲ့ဒီနေ့ထိအဲ့ဒီတင်တာဘက်ကိုတက်ခဲ့တဲ့ပညာရဲ့ဒီနေ့ဒီအဲ့ဒီတင်တာဘက်ကိုတက်ခဲ့တဲ့အစီအစဉ်အားလုံးကိုမျက်လုံးထဲမှာခေါင်းထဲမှာအတိထဲမှာပြန်တွေးပြီးပြန်ပြီးပုံရိပ်ဖော်လို့ရတယ်လုံးဝမမေ့မနေ့ပဲအချိန်မှာကိုယ်ပဲနေရာဝင်ခဲ့တယ်ကိုယ်ဘယ်လိုမျိုးတင်တာတွေကိုတက်ခဲ့တယ်ဘယ်လိုမျိုးတင်ယူခဲ့တယ်ဘယ်လိုအပြုတ်မှုတွေကိုရခဲ့တယ်ဘယ်လိုနှွေးထွေးမှုဘယ်လိုပျော်ရွှင်မှုတွေကိုရခဲ့တယ်ကိုယ့်ရဲ့စိတ်ထဲမှာအမြဲတမ်းမှတ်မိနေတယ်ဆိုတော့ကျွန်တော်ရဲ့ team work ရဲ့အရာကိုကျွန်တော်ထိမ့်သိမ့်နိုင်ဖို့အတွက်ကအဲ့ဒီပျော်ရွှင်စရာနဲ့မျော်လင့်ချက်ရှိတဲ့အရာတွေကိုကျွန်တော်ဖန်တီးဖို့လိုတယ်ကိုယ့်ရဲ့ downline တွေနဲ့တူကိုယ့်ရဲ့ team work နဲ့တူတူပျော်ရွှင်စရာတွေတူတူဖန်တီးမယ်မျော်လင့်ချက်ရှိတဲ့အရာရေကုန်ဆွေးလှုပ်ရှားမှုတွေရှိတဲ့အရာမျော်လင့်ချက်ဆိုတာကိုယ့်ရဲ့အနာဂတ်အတွက်စိတ်ကိုရင်ဆန်ပါလေပေါ့နော်ကိုယ့်ရဲ့အနာဂတ်အတွက်ယုံကြည်နေတာကျွန်တော်ဒီနေ့အဲ့ဒီလူတိဘဝတွေကတနေ့ကျွန်တော်အောင်မြင်မယ်လို့ကျွန်တော်ယုံကြည်တာကျွန်တော်အရင်အောင်မြင်လာတာမဟုတ်ဘူးနော်အရင်မျော်လင့်ချက်တွေကျွန်တော်ရင်ပတ်ထဲမှာရှိတာဟေးငါတို့အောင်မြင်နိုင်တယ်ငါတို့လုံးလုံးရတယ်ခက်ခဲတွေ့တယ်ငါတို့အရှုံးမပေးဘူးမျော်လင့်ချက်ဟေးဒီပြဿနာတွေ့ဒီပြဿနာငါတို့ကြုံလိုက်ရင်ငါတို့ရက်လက်ကောင်ရတော့မှနီးနေပြီအနာဂတ်မှာငါတို့ဘဝပြောင်းလဲတော့မှစသဖြင့်မျောလင့်ချက်ရင်ပတ်ထဲမှာခိုက်ခိုက်မာမာရှိတာအဲ့လိုရတွေကိုကျွန်တော်ကဖန်တီးဖို့လိုတယ်ကျတော့နံပါတ်ကငယ်အဖွဲ့သားများနဲ့အပြည့်အလာကူညီပေးခြင်းနဲ့ပုံမှန်အဖြစ်တော့အပန်းတွေဒေါင်းလိုင်းတွေကိုကူညီတာပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ team work မှာကိုယ့်ရဲ့အ team work ရဲ့အင်အားကိုထိန်းသိမ်းနိုင်ဖို့ကကိုယ့်ရဲ့ sideline network တွေရှိတယ်ဒါမို့ကိုယ့်ရဲ့အဖွဲ့သားချင်းချင်းပေါ့အပြဲလန်ကူညီမှုရှိတာနှွေထွေးမှုရှိတာဒါတွေကလည်းရက်လက်ရတယ်အခုကျွန်တော်ကောင်းဆောင်ပိုင်းနေဆိုလို့ရှိရင်အခုကျွန်တော်ဆိုလို့ရှိရင်အရင်ရက်ကဒုတိယအများကြီးမှာအပရိစကလည်းပြောဖြစ်တယ်တဘောကတတိယဆို research မှာပြောဖြစ်တယ်တနည်းအားဆိုလို့ရှိရင်ရကြီးကိုပူပူကျော်ခရုမှာပြောဖြစ်တယ်တနည်းအားဆိုလို့ရှိရင်တခြားခရုမှာပြောဖြစ်တယ်တဘောကကူညီပေးတာဟုတ်တယ်မလားအခုကျွန်တော်ဒါလေတကြီးကောင်းဆောင်အစစ်စစ်ဆိုလို့ရှိရင်လည်းကျွန်တော်ခရုမှာလာပြီးပြောပေးတယ်ရကြီးဒိုင်မိုကိုရင်းနေတယ်ဆိုလို့ရှိရင်တနည်းကကျွန်တော်ဒါ reset ငါမျိုးဆောင်တိငါမျိုးဆောင်လေးတို့ဘက်မှာ office ကလည်းလာပြောပေးတယ်ဟုတ်တယ်မလားဒါအပြဲအလံအဖွဲသားတွေအချင်းချင်းကူညီပေးတာအဖွဲသားအချင်းချင်းရဲ့အကူအညီတွေကိုရမယ်ဆိုရင်ရောအသေးပွဲရဲ့အင်အားကိုကျွန်တော်မထိန်းသိမ်းနိုင်ဘူးလားမထိန်းနိုင်ပါဘူးကိုယ်အလုပ်ကိုယ့်ဘောက်ကိုပဲလုပ်ကိုယ်ရဖို့အတွက်ကိုယ့်ဘောက်ကိုပဲလုပ်ကိုယ်တောင်းလိုက်ဟာကိုယ့်ဘောက်ကိုပဲလုပ်ကိုဟာကိုဟာကိုဟာအဲ့တိုင်ပဲတော့ရင်အင်အားကနည်းတယ်ဟုတ်တယ်နော်အပြဲအလံအဖွဲသားအချင်းချင်းကူညီတယ်ဆွဲခေါ်တယ်ကိုယ့်ရဲ့အရေးအချင်းကိုတခြားသူတွေအတွက်မျှဝေပေးတယ်ဆွဲခေါ်ပေးတယ်ဟုတ်တယ်မလားခြားသူတွေကလည်းပဲသူတို့ရဲ့အရေးချင်းအစွမ်းစားတွေကိုကိုယ့်ရဲ့ team work ကိုလာပြီးတင်ပြတယ်ကူညီဆွဲခေါ်တယ်အဲ့လိုမျိုးအပြန်အလှန်ကူညီရင်အဖွဲ့အစည်းရဲ့အင်အားကိုထိန်းသိမ်းနိုင်တယ်ရလက်ကိုထိန်းသိမ်းနိုင်တယ်ဟုတ်ပြီဆိုတော့နံပါတ်ကကြီးပေါ့
အဖွဲ့အစည်းမှာလူများကိုတဲ့ကိရိယာတွေအဖြစ်မကြည့်ပါနဲ့တဲ့အဲ့ဒါက powerful နံပေါ့စီးဟုတ်တင်ပြပေးတာအရာအတိတ်ပဲရှိတဲ့စကားကျွန်တော်ဒီနေ့ထင်းဝမှာကောင်းဆောင်ပိုင်းနေဖြစ်တဲ့အလျောက်ပေါ့ကိုယ့်ရဲ့ downline တွေကိုဒီ downline တွေကတော့ငါတို့ရဲ့ဆိုင်ခွဲတွေပဲဒီ downline တွေအလုပ်လုပ်ရင်တော့ငါတို့ရမှာဒီ downline တွေကအာငါတို့အတွေ့ပေါ့အလုပ်လုပ်ပေးနေတာအာဒီ downline တွေကငါတို့ဒီ downline တွေအလုပ်လုပ်ရင်တော့ငါတို့အတွေ့ဟုတ်တယ်မလားဝင်ငွေတွေပို့ရမှာစသဖြင့်ဒီ downline တွေဒီအဖွဲ့အစည်းဒီလူတွေစသဖြင့်ဒီအရာတွေကိုပဲကျွန်တော်ကကိရိယာဆိုတာကျွန်တော်အားလုံးနားလည်ပြောမယ်ဆိုရင်စက်ပစ္စည်းတွေပေါ့ဟုတ်တယ်မလားတမဲပစ္စည်းတွေလိုမျိုးပဲဟုတ်တယ်မလားအဲ့လိုမျိုးပဲမမြင်စေချင်တာဒီလူတွေဒီကိုယ့်နဲ့တူတူရည်မှန်းချက်တူစိတ်တူကိုယ်တူဖြစ်ပြီးတော့မှတူတူအောင်မြင်ဖို့အတွက်စူးစမ်းနေတဲ့လူသားတယောက်တို့ကကိုယ့်နဲ့ဘဝတူတယ်ကိုယ့်နဲ့ရည်မှန်းချက်တူတယ်ကိုယ့်နဲ့ခံယူချက်တူတယ်ဆိုတဲ့သူမျိုးတွေအဖြစ်မြင်ပြီးတော့မှကိုယ်အောင်မြင်ရှင်တယ်မလားတို့လည်းအောင်မြင်ရှင်တယ်ကိုဝင်ဝင်မြများလိုရှင်တယ်မလားတို့လည်းဝင်ဝင်မြများလိုရှင်တယ်။ဒါမျိုးလေးတွေမြင်စေရှင်တာ။ဟေးကိုရဲ့နဝမှာတို့တောင်းလိုက်ပဲ။တို့လို့ရင်ငါရမှာပေါ့။အဲငါရဖို့တို့လုတ်ပေးရမယ်။ဒါမျိုးတွေမကြည့်နဲ့။ Okay လား။ဟုတ်ပြီ။ဆိုတော့နဘက်ကငယ်။အလုံးလုံးရှင်လာအောင်လုံးဆော်ပါတဲ့။အဲ့ဒီအချက်ကကျွန်တော်ဒါအရင်ရေးကြည့်တယ်နော်။တောင်းလိုက်။အလုံးလုံးရှင်လာအောင်လုံးဆော်တယ်။ဘလို့နီလန်းလေးတွေလုံးဆော်လို့ရမလဲခင်ဗျ။အလုံးရှင်လာပြောရှင်မူနှွေးထဲမူကောင်းဆောင်နေချစ်စားပေးတယ်ဟိုမတ်တီလာအရန်တော့တယ်ကိုပိုင်စုတ်တောင်းလိုက်ပဲဟိုပြောရတာတန်းစီနေတာပဲဟုတ်တယ်ပြောရှင်မူကြီးပေးတာဟုတ်တယ်မလားအဲနှွေးထဲမူပေးတာကောင်းဆောင်နေရင်းနှီးအောင်ထားတာပရိုမိုးရှင်းပေးတာဟုတ်တယ်မလားအဲ့ဒါအလို့ရှင်တော်လို့ဆိုတာဟုတ်တယ်မလားတမို့ဒေါင်းလိုင်းကိုရာထူးပလန်စွဲပေးတာအဲ့ဒါအလို့ရှင်တော်လို့ဆိုတာဟေးဒေါင်းလိုင်းကိုရက်လက်တွေခြားပြတာအဲ့ဒါအလို့ရှင်အောင်လို့ဆိုတာဟုတ်တယ်မလားမှန်ပါတယ်ကိုယ့်ရဲ့ရက်လက်ကိုခြားပြရလေပြီးခဲ့လားကိုဝင်းဝေးဘလောက်ရတာကိုဘယ်လိုမျိုးစူးစမ်းခဲ့လို့ခြားပြအွိဒေါင်းလိုင်းအားကျနေပြီသူလက်ကောင်ရင်သူခြားတော့မှာအဲအဲ့လိုမျိုးဟုတ်တယ်မလားပရိုမိုးရှင်းပေးတာဒီလနေရထူးရအောင်လို့နော်နေရထူးရရင်ဘာပေးမယ်ဘာပေးမယ်စသဖြင့်ပရိုမိုးရှင်းပေးတာအဲသူကမရတော့ဘူးကြိတ်နေပြီခြားတော့မှာအဲလှုပ်ဆော်လာလားလှုပ်ဆော်လာလားကိုဒေါင်းလိုင်းကိုဖုံးဆက်တဲ့အပေးစကားပြောပေးတယ်ဒီလရထူးယူနော်ဒီလရထူးယူဖို့အတွက်အရန်နီးတယ်ဒေါင်းလိုင်းကိုဆက်တွဲအပယ်လေငါလည်းကိုညီပေးမယ်ငါဒေါင်းလိုင်းကိုဆက်တွဲကိုမယ်နင်လည်းအဲ့ဒေါင်းလိုင်းကိုတွားဆက်တွဲအဲ့လိုလေးစကားတော့ပြောဆက်တဖြစ်ဆက်တွဲပေးရင်ဟိုဒေါင်းလိုင်းကစိတ်သက်ခွန်အားတဲ့ရလာတယ်အလုံးလုံးရှင်လာတယ်စိတ်သက်တက်ကြွလာတယ်အဲ့ဒါရလက်ရတယ်ဟုတ်တယ်နော်ဆိုတော့ team work မှာအရေးကြီးတာကကိုယ့်ရဲ့ team work မှာရှိတဲ့သူတွေကိုစိတ်သက်တက်ကြွနေအောင်လို့ဘယ်လိုလှုပ်ဆော်မလဲအဲ့ဒါကလည်း powerful နာမှာလိုတဲ့အချက်တစ်ခုတော့ချက်တစ်ခုပေါ့ဆိုတော့နံပါတ်ဆက်လုံးရက်လက်များနဲ့အောင်မြင်မှုများကိုခြားပြခြင်းနဲ့နော်ဒီချက်ကကျွန်တော်ဒါကောင်းဆောင်ပိုင်းကြီးကြီးတွေမှာလည်းပဲရှိတယ်ကျွန်တော်အပိစကားတွေအများစုပြောတယ်ဆိုရင်ဘာဖြစ်လဲရက်လက်တွေအောင်မြင်မှုတွေကိုကျွန်တော်အတိအကခြားပြတယ်ဟုတ်တယ်မလားဒါပဲကျွန်တော်လူအများစုကရက်လက်တွေအောင်မြင်မှုတွေစိတ်ဝင်စားတယ်ကျွန်တော်ကလည်းကျွန်တော်ရဲ့ team work ရဲ့အဖွဲ့အစည်းရဲ့အင်အားတွေရက်လက်တွေကိုထိမ့်သိမ့်နိုင်ဖို့ကကိုယ့်ရဲ့ရက်လက်တွေပြီးရင်ကိုယ့်ရဲ့အောင်မြင်မှုတွေကိုခြားပြဖို့လိုတယ်ကိုပါရနေလဲကိုရဲ့ခေါင်းဆောင်တွေဘာတွေရခဲ့လဲကိုဆက်ဆက်သမောကုမ္ပဏီမှာအောင်မြင်မှုတွေခြားပြစတဲ့အများကြီးပဲဟုတ်တယ်မလားကျွန်တော်အမြဲတမ်းသိတယ်ကျွန်တော်ခေါင်းထဲမှာအမြဲတမ်းမှတ်မိတယ်ဟေးကိုစားမေးဆိုရင်လွတ်ပင်းစီးနေပြီဟိုးကိုမင်းကျော်ဆိုလွတ်ပင်းနေမဆူလိုက်ဝင်းဆိုရင်ဘန်းငွေခွေတန်းတန်းအိမ်နေဟေးလီတာကြီးမခင်မမိုးဆိုလို့ရှိရင်ကိုပိုင်ကားဗျာဟုတ်တယ်မလားလီတာကြီးကိုနေလေဆိုလို့ဆိုလို့ရှိရင်ဒိုင်းမိုးရထုကိုပိုင်ကားတွေနဲ့လက်ကြီးကိုဟာဝေးအောင်တို့ဒိုင်းမိုးမကြီးမျိုးဆိုဟေးကိုပိုင်ကားတွေနဲ့စသဖြင့်ရက်လက်တွေမရှိဘူးလားရှိပါတယ်ခြားပြလို့မရဘူးလားရပါတယ်အဖွဲ့စီကရက်လက်တွေကိုကျွန်တော်ခြားပြပေးပြောဖူးတယ်ဟုတ်တယ်မလားဥပမာပေးဖူးတယ်မလားဟေးအဲ့ဒါအဖွဲ့စီကိုထိန်းသိမ်းအင်အားကိုထိန်းသိမ်းနိုင်ဖို့ကျွန်တော်ပုံမှန်လုံးမိနေတဲ့အရာတူတူပဲကိုယ့်ရဲ့ရက်လက်တွေကိုယ့်ရဲ့အောင်မြင်မှုတွေကိုလည်းခြားပြဖို့ရတယ်ကိုဝင်ငွေဘယ်လောက်ရခဲ့တယ် Facebook မှာကျွန်တော်အများစုဆိုလို့ရှိရင်တွေ့ပါတယ်ပြီးခဲ့တဲ့ခုနှစ်လပိုင်းထဲမှာကျွန်တော်ဝင်ငွေဘယ်လောက်ရခဲ့တယ်အဲ့တော့ဘလောက်ခန်းစားခွင့်ရခဲ့တယ်ဘလောက်အောင်မြင်မှုရခဲ့တယ်ကိုဘလောက်ရထူးရခဲ့တယ်စသဖြင့်ခြားပြလို့မရဘူးလားမှန်ပါတယ်အဲ့လိုမျိုးခြားပြရင်ရောမြည်တဲ့သူအင်အားမတက်ဘူးလားမှန်ပါတယ်စိတ်တက်ကြွတယ်ဟုတ်တယ်မလားအဲအဲ့လိုမျိုးလုပ်မယ်ဆိုရင်ကျွန်တော်ကဘာဖြစ်မလဲရက်လက်ကောင်ပို့ရမယ်အဖွဲ့အစည်းရဲ့အင်အားကိုပို့ပြီးတော့မှထိမ့်သိမ်းနိုင်မယ်အဲပြီးတော့ဆိုတော့အာပြီးတော့ရေးဆိုတဲ့စကားလုံးလေးကြည်လာတယ်နဲ့ကျွန်တော်အားလုံးရဲ့မျက်လုံးလေးတွေကိုကြည့်တာအယောင်တွေတောက်လာနော်အယောင်တွေတောက်လာတယ်
เฮ้ยพี่รับไปเด้อไอ้ไงสากองล่ะดีรู้เว้ยก้าวมวยเด้ออะอย่าได้งาไอ้หล่มอยู่เว้ยเพราะเลยไอ้ที่ขันษาใจจนยาหูเลยตีล่ะอะกูเจมาเลยมาก้าวเนี่ยอะอย่าเรกูลาเปียวเลยสรุปว่าลงงาปิ้วพี่รออะอย่างนี่ถั่วได้มั้ยเออกูตัวก้าวเนี่ยอะอย่าเรกูลาเปียวไปเลยเปียวไปเลยเปียวไปเลยเสร็จไม่ผิดเลยอ้าไม่ยากดาตะบาวะหอบพี่ล่ะแต่แม้จะจุบาเลยอะยังเลยไปต่อเลยနော်ဝိုင်းမှာကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများနဲ့အတူတူအပြစ်မှာလာပြီးတော့မှတင်ယူတဲ့မိတ်ဆွေများလည်းပဲယုံကြည်တယ်တတ်နိုင်ဆုံးမှတ်မိတော့ကြမယ်နော်နားလည်တော့ကြမယ်လို့လည်းပဲယုံကြည်တယ်အထူးသဖြင့်အခုလိုမျိုးပဲစာအုပ်တွေနဲ့ကိုစီကိုစီလာပြီးတော့မှရေးမှတ်တော့ကြတယ်အားလုံးမဟုတ်ရင်တော့မှအရှက်လက်တချို့ဒါတေချာတော့ကျွန်တော်လည်းပဲပြန်တင်ခဲ့တာပုပ်ပလေးပြောရင်တော့ကျွန်တော်ကုမ္ပဏီပိုင်ရှင် CEO နဲ့ question လုပ်ပြီးတော့ကျွန်တော်တင်ခဲ့တာကျွန်တော်၃ချိန်တော့အဲ့ဒါကိုကျွန်တော်တင်ရတာသုံးချိန်တော့ကျွန်တော်တင်တယ်ကျွန်တော်တင်တယ်ကျွန်တော်ရေးမှတ်တယ်အဲ့လိုမျိုး word plan အစားအုပ်ထဲမှာကျွန်တော်စနစ်ကျကျွန်တော်ရေးမှတ်ထားတယ်ရေးမှတ်ထားပြီးတော့မှကျွန်တော်ပြန်လည်ပြီးတော့မှတင်ပြမျှဝေဖို့အတွက်ကြိုးစားတာပေါ့နော်ဆိုတော့ဒါကိုယ်တိုင်လည်းပဲ company patience တွေကတိုက်ရိုက် lesson ကားပြီးတော့မှတင်လာတာဖြစ်လို့အပြစ်အဝယုံကြည်တယ်ဒီအချက်ချက်ချက်ကိုမိတ်ဆွေတို့ပြန်ပြီးတော့မှ hot deal မှာပြန်သုံးရင် hot deal ကမိတ်ဆွေတို့ရဲ့လာပဲ okay ပါဆိုတော့ဒါအချိန်ကလည်းပဲကုန်ဆုံးသွားပြီဖြစ်လို့ဒီနေ့ရဲ့ Passion World on Project အစီအစဉ်ကိုဒီလောက်နဲ့ပဲညီကုန်းချုပ်ပါမယ်